ရဲ့ယနေ့ဝိပဿနာလုံပေးတရားဒီကကြီးဗနဲ့ဂျင်းမြောက်ရှိပါတော့56ချိန်ရှိပါ ಬಿ ခင်56ချိန်မြောက်ဝိပဿနာလုံပေးတရားကိုသာသနာတော်2565ခုကောသာတက္ကະတိ2383ခုဒီလိုလာဆန်း3ရက်ခရစ်နှစ်2020ခုနှစ်ဖေဖော်ဝါရီလဦးဇနုရှင်3ရက်ဒီကကြီးဂျိုမာကြီးနေရက်နေ့ ဩကြံသော၎င်းဝိပဿနာအလုံးစင်တရားမောဟဇမီသေတနာတော်ပိုင်းရှင်သေတနာတော်ဥက္ကဋ်ဖြစ်တော်မူသောဘုရားရှင်ကိုဥဇာပထမရှိခိုးကြရအောင်ဓယာနာပရိဒတ်အပေါင်းသူတော်ကောင်းတို့ကလည်းဘုရားရှင်ကိုရည်ကိုဆားရှိသလားဇေဝေတုံလိယဘုရားနှုတ်တရားဘာဝနာပွားများရင်းနေယောတိစွာ나유ချုံးစု ဘုဒ္ဓံနရနာသမန္တရဏံဒီဒတံပညာပတိပါစုတိယဝိရတံတ္တကာရံအ vartheta ိကာမနရဒေဝဟိတဝန္တဟွန်တမိကာရူဏီကမဂမနန္တညာနံနရနာသမန္တရဏံလောကောလောကိနလိတအဇိအဘောကိုလောလတောင်းတကြကုန်သော စေဒာမြတ်သူနဠုံမြမတ္တဝါတို့၏ဇုဝေရလည်းဖြစ်တော်မူထားတော်ဒိဒဒံလောကောလောကီနဠီတော်မယိမ့်မယိုင်မြဲခိုင်လာသည်ဒမာတိနေရှင်တော်စေတလည်းရှိတော်မူထားတော်ပညာပရိပဇုတိယသစ္စာလေးရာတရားမြတ်ကိုထွန်းပေါသင်းတ အရဒမတိဥသောပညာတန်ဆောင်သမီးအောင်လေရှိတော်မူထသောဝိရဒန္တကာရံသစ္စာလေးရာတရားမြတ်ကိုကွက်ကပိပုံညမြင်တုံအောင်ညုဒံပညာဝိဇာတိဥသောမိုက်တရားကိုအရဒမဉာဏ်တန်လျက်ဖြင့်ဘပြတော်မူပြီးထသော အဒาวิကမန်လုနမြမာတတဝါတို့၏အစည်းအပွားကိုအလွန်လိုလားတောင်းတတော်မူထသောနရ దే ဝ ाहि ဒဝဟံလုနမြမာတတဝါတို့အားလမ်းပြနိညွုံဆုံးမသွန်သင်တော်မူလျက်လောကလောကိနလီစုံကိုအလုံးစုံတော် သောံဒေအိန္ဒဂိုဇိဒိန်ချနာကျောငာရွဆောင်တော်မူတတ်တော်ကာရဏိကံလူနာမြမတတဝအမြသနာချေကင်မာဂရုနာတော်ရှင်လည်းဖြစ်တော်မူတတ်တော်အေဂံဇာတိအသပါရမီပုံညာနှင့်မနိုင်ရှင်မနိုင်ရှင်တတ်တော် ဒီလာဓမာတိပညာကုန်တကကြောင့်မြတ်တိအဖြစ်သို့ရောက်တော်မူတတ်တော်အနန္တညာနတ္ထဗိညုဒ္ဒညာသာသဆုံးပိုင်ချမရှိသောဉာဏ်တော်လည်းရှိတော်မူတတ်တော်သံဗௌဒန်တော်တော်ကုန်ရင်送林ပဲတရှင်တော်မြတ်ဘရားကို

ဘ so ုရားရှင်တို့ဝိပဿနာလုံ့ပင်တရား86ကျင်းညောင်းเนาะညီငယ်တင်ပါဗျာ86ကျင်းပါခင်ဗျာ86ကျင်းညောင်းဝိပဿနာလုံ့ပင်တရားအခုရှင်တို့ဟောလာတာဝိသုဒ္ဓိ5ပါအစဉ်တိုင်းဟောလာတာယနေ့ဘေရောက်ပြီလေဆိုတော့ဥရှင်တို့ဒေတိဝိသုဒ္ဓိဘိုင်းပို့သီလဝိသုဒ္ဓိဘိုင်းစေတောဝိသုဒ္ဓိဘိုင်း ဒေဒီဝိသုဒ္ဓိဘိုင်းပေါ့အဲတော့ဒေဒီဝိသုဒ္ဓိဘိုင်းမှာဦးဆုံးတော့ရုပ်တဏ္ဍီကိုသိမ့်စီတယ်ရုပ်တဏ္ဍီကိုသိမ့်စီပြီတဲ့အခါထိုရုန်ဏဓမ္မာရီကရကနာတ္တပိစုပတ္တန်ပတ္တန်လို့ခေါ်တဲ့အပိုင်းပေါ့ဒါကဏ္ဍ၄အတီးတီးကိုဖြူတဲ့ဘိုင်းမှာတဏ္ဍီကဏ္ဍသမုဝါကဏ္ဍကိစ္စကဏ္ဍအာရမဏကဏ္ဍဆိုတဲ့ဒီဘိုင်းမှာကိစ္စကဏ္ဍကိုလည်းပြူအောင်ပေါ့ ဘရမတ္ထအတန်တာတွေကိုလက္ခဏာအတ္တပြစုပဋ္ဌာန်ဘရထာအပြင်၆ပါးသုံးသက်တယ်အပိုင်းအဲဒီဘိုင်းကိုဟောခဲ့တာဦးဇင်းတို့ဘက်ခဏာဘိုင်းဝိညာဉ်နဲ့ခဏာဘိုင်းဝိနေခဏာဘိုင်းတိညာခဏာဘိုင်းဆိုပြီးခဲ့ဒီနေ့တော့သင်္ခါရဲခဏာဘိုင်းမသင်္ခါရဲခဏာဘိုင်းမှာဦးဇင်းတို့ဟောလာတာယနေ့ဆိုရင်ဒါဦးဇင်းတို့အခုဆိုစေတသိက်တွေရောက်လာပြီပေါ့အဲ့တော့မောဟပေါ့ မောဟကိုရောက်လာတဲ့အခါကျတော့မောဟရဲ့သဘောကိုစပြီးတော့ဥစဉ်တို့ဒါလေ့လာကြရအောင်လက္ခဏာရတပိစုပဋ္ဌာန်ပဋ္ဌာန်နဲ့ပေါ့နော်လေ့လာတဲ့အခါကျတော့မောဟသည်မောဇိတတအန္တဘာဝလက္ခဏောအိညာဏလက္ခဏောပါဆိုပြီးတော့ဒါမောဟကိုဒီလိုမျိုးသဘောပေါက်ရအောင်အဲ့တော့မောဟသည်နံပါတ်၁ စေတ္တတအန္တဘာဝလက္ခဏောဒါတို့ဒကာကြီးတွေဒကာမကြီးတွေမောဟစွာဟိုးရှိရှိကလည်းပဲဒါကြာဘူးပြတာဖြစ်လိမ့်အဲ့တော့စေဤပရမတ္ထဓမ္မသဘာဝမှန်ကိုဟုတ်တိုင်းမှန်စွာမတိမမြင်နိုင်ခြင်းဟူသောပညာမျက်စိဤကံတီအဖြစ်ဟူသောသဘောဟောမောစေတ္တတအန္တဘာဝလက္ခဏောဆိုအဲ့စေတ္တတအန္တဘာဝလက္ခဏောဘော စေဒ sí, ါတ္တအန္တပါဝ no ဝိက္ခနောဒါကုပြန်ဖာတာပြန်တဲ့ကစိတ်ဤအာပရမတ္ထဓမ္မသဘာဝမှန်ကိုဟုတ်တိုင်းမှန်စွာမတိမမြင်နိုင်ခြင်းဟူသောပညာမျက်စိကံတီဤအဖြစ်ဟူသောသဘောဒါပထမတခုဖြစ်တဲ့မောဟရဲ့ကိုးပိုင်းသဘာဝလက္ခဏာဘူးနောက်တစ်မျိုးအနေနဲ့အညာနာအညာနာလက္ခဏောဝါဩအညာနာလက္ခဏောဝါ ပါဆိုတဲ့အခါကြတော့နောက်တစ်မျိုးအပြင်ပြောမယ်ဆိုရင်တဲ့ညာဤစံကျင်ဘက်ဖြစ်ခြင်းတဘောညာဤစံကျင်ဘက်ဖြစ်ခြင်းတဘောညာဤစံကျင်ဘက်ဖြစ်ခြင်းတဘောဆိုတာမပြောတာတော့လို့အမေးတဲ့အခါကြတော့ပရမတ္ထသဘာဝအမှန်ကိုတဲ့အမှန်အတိုင်းမထွင်းဖောက်မတိမမြင်ခြင်းတဘော အဲ့တော့ဦးဇင်းတို့မောဟမှာလက္ခဏာ2မျိုးရှိတယ်ဗောနံပါတ်1လက္ခဏာအရင်ဆုံးဦးဇင်းတို့ဗမလူလီနားလေအောင်တော့ကိုယ်ကလေ့လာရတယ်ပြီးတော့ပါဠိလိုလေးရွတ်တာတော့ရှင်းတာဗောစေဟိပရမတ္ထဓမ္မသဘာဝဉာဏ်ကိုဟုတ်တိုင်းမှန်စွာမသိမမြင်နိုင်ခြင်းဟူသောပညာမျက်စိကမ်းတီအဖြစ်ဟူသောသဘောဟောတာတစ်ချက်တနည်းအားဖြင့်သူကိုဘာသာပြန်ဆိုပညာမျက်စိကမ်းသောစေဟိဖြစ်ကြောင်းသဘောဒီလိုလည်းပဲ ပါတာပြန်လို့ရတယ်ဒါစိတ်တัตအန္တဘာဝလက္ခဏာပြီးတဲ့အခါကျတော့မှဒုတိယအညာနာအညာနာလက္ခဏာပါတဲ့ဟောနောက်တစ်မျိုးအနေနဲ့ဆိုရင်ဉာဏ်ဤတဲ့ညာနာဆိုတာဉာဏ်မယ်အညာနာဆိုတော့ဒီညာမှာဉာဏ်မရှိဘူးဆိုတော့ဉာဏ်ရဲ့ဆန့်ကျင်ဘက်ဖြစ်ခြင်းတဘောတဲ့ဒါကိုတက်ပြီးနားလည်အောင်ပါတာပြန်ပရမတ်ထဓမ္မတဘောမှန်ကို အမှန်အတိုင်းမထွန်းဖော်မတိမြင်ခြင်းသဘောတဲ့။အော်ဒါကသူ့ရဲ့လက္ခဏာ။အဲ့တော့ဥစင်းတို့ပရမတ္တဒတ္တာတခုကိုတကယ်ယူတော့မယ်ဆိုရင်ဥစင်းတို့ဆိုကြပါစို့။တတဝတ္တဟူဒီယောဂီသူတော်ကောင်းတယောက်အနေနဲ့ပရမတ္တဒတ္တာတွေကိုဝထိစင်အတိုင်းအာယုန်ပြုဝထိစင်အတိုင်းဒါစိတ်တက်ခဏတိုင်းစိတ်တက်ခဏတိုင်းမှာရှိတဲ့ပရမတ္တဒတ္တာတွေကိုယူပါသုံးသတ်မယ်ဆိုကြစို့။ သောခရောက်လာတဲ့အခါအကုသိုလ်စိုးတွေစောမယ်ဆိုခဲ့ရင်သူအကုသိုလ်စိုးအခါမှာဒီမောဟဆိုတဲ့စီတိတ်ရှိနေ။ရှင်တဲ့အခါကျတော့မောဟရဲ့တဘာဝသူ့ရဲ့ကိုပိုင်းလက္ခဏာဘလို့သဘောရှိလေရှင်ကျင်လိုက်တယ်။အော်ရှင်ကျင်လိုက်တဲ့သူတော်ကောင်းတစ်ယောက်ဒီဒီမောဟရဲ့တဘာဝလက္ခဏာကိုဒါပါဠိလိုလေးဆိုရင်စေတဒအန္တဘာဝလက္ခဏောဒါတက်ချက်ဆိုရတယ်။အဲသူ့မိုလ်ကွာကိုကစေတဒအန္တဘာဝလက္ခဏောကိုကုညာနဲ့မှမထင်ဘူးဆိုရင်နောက်တက အညာန၎င်းဟောအညာန၎င်းဟောဒါလေတစ်ချက်ဒီနှစ်မျိုးတစ်မျိုးမျိုးပေါ့မျိုးလုံးထင်နေရတယ်တစ်မျိုးတွင်ထင်ရှားလဲရအဲညာသောအပြင်တော့တစ်မျိုးပေါ့လीတစ်မျိုးဒါညာနေမှာထင်သွားရတယ်စိတ်တ္တအန္တပါဘာวะစိတ်ကိုဒါပညာမျက်စိကံတီအဖြစ်ဟူသောသဘောစိတ်မှာအဲ့တော့စိတ်ဤပရမတ်တသဘောပရမတ်တသဘောဝမှန်ကိုဟုတ်တိုင်မှန်စွာမတိမမြင်ခြင်းဟူသော အညာမျက်စိကံတီဖြစ်သူတဘောတလူတစ်ချက်အနောက်တကအညာနာလက္ခဏောဟာဆိုထုတ်တူပဲအဲ့ဒါလေးကိုကြည်ပြီးတော့အညာနာလက္ခဏောဟာပါဠိလို၄ပဲဘွားမြဘွားမြမြန်မာလိုတော့ကိုယ်ကအ ਨੇ စုံဉဏ်ဤစန့်ကျင်ပဲဖြစ်ခြင်းတဘောလို့တလူလေးနားလည်ထားရတယ်ဒါဆိုရင်ဒါမောဟကိုဒါလက္ခဏမောဟဟာဤကိုပိုင်းလက္ခဏာကိုနားလည်ပြီလို့တလူပြောရတယ်အဲ့ဒါဆိုနောက်တစ်ချက်သွားမင်းလုပ်ငန်းကိစ္စလုပ်ငန်းကိစ္စကလုပ်ငန်းကိစ္စကဘာပြောတော့ အတံပရိဝိထရတောအတံပရိဝိထရတောဒါတစ်ချက်နောက်တစ်ခါအာရမဏတဘာဝ္သာရဏရတောပါသူကဝါလေးတော့ထည့်ပေးရတယ်ဘာလဲဆိုတော့နောက်တစ်နည်းပေါ့သူလည်းပဲနှစ်နည်းရှိတယ်လို့ဒီလိုသဘောပေါက်ရတယ်အဲတခါကြီးဝါလေးတွေလိုက်ထည့်တော့ကောင်းတယ်နည်းနည်းလေးချေးပြီးထည့်လိုက်ရင်ကောင်းတယ်နော်ဝါကိုနည်းနည်းလေးချေးလိုက်အဲ့တော့အာရမဏတဘာဝ္သာရဏရတောဆိုဒီလိုရတတ်တာကနှစ်ချက်ရှိတယ် အဲ့တော့အတံပရိအတံပရိအတံပတိဝိဒ္ဓရတောဘာပြောတာ denn ဆိုတော့ပရမတ္ထဓမ္မတဘာဝမှန်ကိုတဏိယဖြင့်အာယုံဤသဘောမှန်ကိုကောင်းစွာထွန်းပေါက်၏တည်ခြင်းကမစွမ်းနိုင်သည့်အဖြစ်နှင့်ပြည့်စုံခြင်းတဲ့တဏိယဖြင့်ပြောမယ်ဆိုမစွမ်းနိုင်ဘူးပေါ့အဲဒါကိုနားလည်အောင်ထပ်ပြီးတော့ဘာသာပြန်မယ်ဆိုရင် ပရိဝေဓဆိုတာထိုးထွင်းထွင်းမြေအတံပရိဝေဓဆိုတော့ကောင်းစွာထိုးထွင်းပြီးတော့မတိနိုင်တာမတိမြင်တာပေါ့အဲ့တော့ဥစဉ်တို့ပရမတ္တသဘာဝမှန်ကိုပရမတ္တသဘာဝမှန်ဆိုတာပြောတာတော့မိမိယူထားတဲ့အာယုံတစ်ခုပေါ့အဲ့ဒီအာယုံတစ်ခုကဲသဘာဝမှန်ကိုအဲ့ဒါကောင်းစွာထွင်းဖောက်ပြီးသိခြင်းကမစွမ်းနိုင်သည်အဖြစ်နှိပြည့်စုံခြင်းဆိုတဲ့လုပ်ငန်းကိစ္စအတူစွမ်းနိုင်နေတယ် မစွမ်းနိုင်မှုကောင်းစွာထိုးသွင်းသိရင်ငါဒါတစ်ချက်နောက်တစ်ခါဒါကအတံပတိဝိထာရတဲ့တော့ဟောနောက်တစ်ခါအာရမဏတဘာဝသာရဏရတော့ပါဝါနောက်တနည်းတော့ကဝါတနည်းတော့ကနောက်တစ်မျိုးအနေနဲ့ဆိုရင်အာရမဏတဘာဝသာရဏတဲ့အဲ့တော့အာရမဏဆိုတာကအယုံတဘာဝဆိုတာကတဘာဝလက္ခဏာတွေပဲဒါကြောင့်မလို့ပရမတ်ထဓမ္မအယုံဤသဘောမှန်ကိုအဲ့ဒါ พุ่งล้นน่ะสาธารณะสื่อพุ่งล้นน่ะตบะวะကိုဖုံးလွှမ်းတာလေตบะวะကိုမသိနိုင်ဘူးဒါကြောင့်မလို့သူကလုပ်ငန်းကိစ္စဒီဒါปรมัตถะธรรมอายุ ਈ ตบองมันကိုพุ่งล้นခြင်းဆိုတဲ့လုပ်ငန်းကိစ္စအဲ့တော့ကိစ္စလုပ်ငန်းမှာ2မျိုးရှိတယ်ဗောအဲဒီဇာလိုပြောတော့ตัมปัตติรัตตะနဲ့เกษัทตะဆို2မျိုးရှိတယ်ဒီလောက်ကြီးတော့မိမိကမသိတောင်มาပဲ တဘောတမျိုးမျိုးသူ့ရဲ့လုပ်ငန်းကိစ္စတစ်ခုခုကိုမိမိကနားလည်သွားရင်တော့ရတာပေါ့အဲ့တော့ပြန်ပြီးတော့ပြောမှာဆိုရင်လုပ်ငန်းကိစ္စလုပ်ငန်းကိစ္စမှာဆိုရင်ပရမတ်ထဓမ္မသဘာဝမှန်ကိုကောင်းစွာထွင်းဖောက်ပြီးသိခြင်းကမစွမ်းနိုင်သည်အဖြစ်နေပြည့်စုံခြင်းဆိုတဲ့ဒါလုပ်ငန်းကိစ္စတမ္ပတ္တိရတတနည်းအားဖြင့်ပရမတ်ထဓမ္မအာယုံဤသဘောမှန်ကိုဖုံးလွှမ်းခြင်းဆိုတဲ့ အာကိဇရတအဲ့လိုမျိုးဗမာလိုလေးနားလေပြီးတော့အဲ့ဒီဆိုကြပါဆိုစေတေခဏတစ်ခုအတွင်မှရှိတဲ့အဲ့မောအားစီတဲ့ကေလုပ်ငန်းကိစ္စကိုမိမိကအစဉ်ရင်ပြီးတော့ဘွားမြလိုက်တဲ့အခါပါဠိလိုလေးအဲ့တဘောကိုနားလေပြီးဆိုစောအောင်ပြောတဲ့ပရမတ္တတဘောဝအမှန်ကိုကောင်းစွာထွင်းဖောက်ပြီးအတိမြင့်ခြင်းကမစွန့်နိုင်သည့်အဖြစ်နှင့်ပြည့်စုံခြင်းဆိုတဲ့အာသံပရိဝေဒရတ္တဒါရပြီတစ်ချက် အကြွေအဒံရိဝေဒရတောကကုညာနဲ့မှာမတင်ယောက်ဆိုနောက်တနည်းအနေနဲ့တင်ခြားနိုင်လာနိုင်တယ်အဲ့ဒါကဘာလဲဆိုတော့အာရမဏသဘာဝသာဓနာရတောဩဝါသူတော်ကအဲ့နှစ်နည်းရှိတယ်ဝါနောက်တစ်မျိုးလို့ပြောတာမျိုးအဲ့တော့အာရမဏသဘာဝသာဓနာရတောဒီလိုလေးလည်းបွားမျာလို့ရတယ်တ็จချက်ဩပြီးတဲ့အခါကျတော့ဒုကေ ပိစုပ္ပထံဗောမောဟယညံမာရှိရှိထင်လာလေပိစုပ္ပထံမှာဗာလဲဆိုတော့အာသံပฏิပတ္တိပိစုပ္ပထနောတမ္မာပฏิပ္ပမဟုတ်ဘူးအာသံပฏิပတ္တိပိစုပ္ပထနောတစ်ချက်နောက်တစ်ခုကအန္တကာရပိစုပ္ပထနောဝါအန္တကာရပိစုပ္ပထနောဝါဆိုတလေနှစ်ချက်ရှိအဲ့တော့အာသံပฏิပတ္တိပိစုပ္ပထနောဆိုတာဘာကိုပြောတာလဲလို့မေးတော့ မသိမလျော်မတော်မမှန်သောပฏิပတ်ကျင့်စဉ်ကိုဖြစ်ဆွေတတ်သောသဘောတရား။အော်ညဏ်နဲ့မှတင်းလာ။မောဟဆိုတာဘလိုသဘောတရားလဲ။မောဟဆိုတာဘလိုသဘောတရားလဲ။ဒီလိုယောဂီသူတော်ကောင်းတယောက်ကစဉ်းရင်းနေတယ်။အဲဒီစဉ်းရင်းနေတဲ့ယောဂီသူတော်ကောင်းတယောက်ကတဏ္ဍမှာမောဟရဲ့သဘောညဏ်နဲ့မှတင်းလာတယ်။ဘလိုတင်းလာရောသောသောကပြောတယ်။အသံပฏิပတ္တိပစ္စုပ္ပတ္ထာနောဟောဒီလိုလေးညဏ်နဲ့တင်းလာ။ အဲ့တော့အတံပတိပတိပစ္စုပ္ပထာနောဘာပြောလဲဘာသာပြန်တော့မတဲ့မလျောမတော်မမှန်တော့ပฏิပတ်ကျင့်ကြင်ကိုဖြစ်စေတတ်သောသဘောတရားအဲ့တော့မတဲ့မလျောမတော်မမှန်တော့ပฏิပတ်ကျင့်ကြင်ကိုဖြစ်စေတတ်တဲ့သဘောတရားဆိုတာကျင့်ကြင်မှားတာပေါ့နော်ကျင့်ကြင်မှားတာအဲကျင့်ကြင်မှားတယ်ဆိုတာဒီကကြည့်ကြည့်ဒီမှာကြည့်ดิအာလားမောဟကြောင့်နေဘာကြောင့်လဲတော့ โมหะจังบาเพียาสุโรยงก็ปัญญาบ่ปัญญาอาณีดิแต่คราวปัญญาရှိเบิ่มแล้วแต่คราวนี้โมหะก็ตื่นพี่แล้วอาถีดอยอยู่เนี่ยปัญญาก็ตัวก็โหปัญญาโกพลั่นดัวล่ะบ่แต่เจ้ามื้อนี้สิมาคุณน่ะนอกคุณปิสุบัตรันตะคูเลยสิดิสิมาเลยไปบาเกดญาณปัญญา滅สีโกกั้นอู่อยู่ดิสุล่ะอะดาวกูပြောล่ะเอ้อตัวก็อจิม้าตะคูสุยินถ้าดีโมหะก็อูซีดัวหลุถ้าปฏิบัติ ကျင်ကျင်တခုဒီလွဲချေ间间ာ得得咕咕်သွားတာပဲဒါလို့နားလေရအဲ့တော့ပြန်ပြောမယ်ဆိုအတံပฏิပ္ပတ္တိပိစုပ္ပထာနဘာပြောတော့မသိမလျောမတော်မမှန်တော့ပฏิပတ်ကျင့်ကြင်ကိုဖြစ်စေတတ်သောတဘောတရားကိုယ်စင်တို့ရှိတုံကရှိတယ်။နောအကျင်ကျင်နေအခွေကျင်ကျင်နေဆိုတဲ့ဒီလိုမျိုးကိုကုတဝတိတုတ်တံပါဆိုတာဒသိနိယတို့အဲဒါကျင့်တာ ဗာပြောတာတော့ဆိုတဲ့ကအဲ့လိုကြင့်ကြင်မာရီပေါ့ကြင့်ကြင်တွေလွယ်လွယ်မမနဲ့ကြင့်နေဒါပါလေဗာရဲ့ဒါအမှန်အသားလေးလူမေးရင်မောဟဆိုတဲ့မတိမှုရဲ့အမှန်သားပဲဗာလေဗာရဲ့အမှန်သားတယ်လို့မောဟရဲ့မတိမှုရဲ့အမှန်သားပါဗျာမတိမှုရဲ့အမှန်သားပဲဒါကြောင့်မလို့အာပုဂ္ဂိုလ်တူတစ်ယောက်ကြင့်နေနေလွဲချော်နေပြီတနည်းအားဖြင့်ယောဂီသူတော်ကောင်းတစ်ယောက်ကညနေမှာစင် जा စင်းသားတွေစင်ရှင်နေ မောဟဇုရာဘလိုသဘောရှိတလေမောဟဇုရာဘလိုသဘောရှိလေစင်ခြင်း ਨੇ စင်ခြင်းနဲ့သူတော်ကောင်းတယောက်ကညံထဲမှာထင်ရှားလာတယ်အာသံပတိပတိပြစ်စုပတ်ထနောတဲ့လိုလေးပါဠိလိုညံထဲမှာတင်လာတယ်နောက်တစ်ချက်နောက်တစ်ချက်ကဘာလဲဆိုတော့အန္တကာရပြစ်စုပတ်ထနောဝါအန္တကာရအန္တကန်းနာကိုကာရပြူတာပဲအဲ့တော့ပြောတာအန္တကာရပြစ်စုပတ်ထနောဝါဆိုတာပညာမျက်စိ ကံအောင်ပြုတတ်သောသဘောတရားတဲ့အဲ့တော့ဦးဇင်းတို့ခုခုနရှေ့ကအတံပฏิပ္ပတ္တိပစ္စုပ္ပတ္ထာနောကိုနားလည်အောင်ခတ်တူတူပြောရင်တမ္မာပฏิပတ်ကျင့်ကြင်ဤစန့်ကျင်ဘက်သဘောတရားပေါ့အဲ့တော့မှန်ကန်တဲ့ကျင့်ကြင်တစ်ခုကနေပြီးတော့စန့်ကျင်သွားရင်ဒါသည်အတံပฏิပ္ပတ္တိပစ္စုပ္ပတ္ထာနောပဲပစ္စုပ္ပတ္ထာနောပဲအဲ့တော့ယောဂီတို့ရောကောင်တယောက်ကဒီမောဟကိုသိမြင်လိုက်တဲ့ကညာနဲ့မှထင်လာမယ်ဩတမ္မာပฏิပတ် မင်္ဂန်နဲ့ကြင့်ကြင်နဲ့စန့်ကြင်ပဲတရားပဲဒါလို့လဲညဏ်နဲ့မှထင်လာနိုင်နေအခုအန္နာကာရာဘာဝပြစုအန္နာကာရာပြစုပတ်တာတော့ကြတော့သူကပညာမျက်စိကန်းအောင်ပြုတ်တတ်တဲ့သဘောတရားဩညဏ်နဲ့မှတစ်မျိုးထင်လာနိုင်နေဆိုတော့ကဓမ္မပฏิပတ်ဤကြင့်ကြင်ဤစန့်ကြင်မဲ့သဘောတရားလိုထင်လာနိုင်တယ်လို့အခုဒီမှာဒုတိယအနေနဲ့ပညာမျက်စိကန်းအောင်ပြုတ်တတ်သောသဘောတရားလို့လေဒါလို့ညဏ်နဲ့မှထင်လာနိုင်နေအဲ့တော့ ပိစုဗဒ္ဒံအနေနဲ့နှစ်မျိုးညာနဲ့မှထင်တိုင်းတိုင်းရောဂီသူတော်ကောင်းတရားအနေနဲ့ညွတ်ညွတ်ထင်ရှားရင်တော့လုံလောက်တာပေါ့အဲ့တော့ဒီနေရာလေးမှာဥစဉ်တို့ပညာမျက်စီကောင်းပြုတ်တက်တဲ့သဘောတရားဆိုတာ ਨੇ ပတ်သက်လို့အချို့ချို့သူတော်ကောင်းတွေမှာဒီမောဟပေါ့ချို့ချို့သူတော်ကောင်းတွေဆိုတော့ပညာရှိသူတော်ကောင်းတွေတနည်းအပြင်ဘုဒ္ဓတားရှိတဲ့သူတော်ကောင်းတွေရှိတတ်တယ်အဲ့လိုသူတော်ကောင်းတွေဒီဘာဖြစ်ုံဆိုတဲ့အခါကျတော့ဒါဟာတော့ကောင်းနေသူ့စိရိုက်တရား ဒါကတော့မကောင်းမှုဒုစရိုက်တရား။ဒါကတော့ကြင်စီမှန်နေ။အာဒါကတော့ကြင်စီမှားနေ။ဒါမျိုးတွေတိကောင်းတိထားတယ်။တိထားတယ်ဆိုကောကုနာတုဒ္ဓမညာညာနဲ့ပေါ့လိလာတယ်။လိလာတဲ့အခါကျတော့တိထားတယ်။ဒါမဲအဲ့ဘလုံပင်တိထားပြီးတိထားတော့ညာလေ။မောဟဝင်လာပြီ။မောဟကြီးဆိုးသွားပြီ။မောဟအာကောင်းလာပြီဆိုရင်အဲ့ဒီကုနာဒုစရိုက်တရားတွေကိုအပြစ်လို့တော့ရှေ့ကညာပညာနဲ့လိလာလို့တိထားတယ် အဲ့ ਵੇਂ မောဟငါန်တဲ့အဘီအာကောင်းလာတဲ့အခါကျတော့အဲ့အပြစ်ကိုမမြင်တော့ဘူးအပြစ်ကိုမမြင်မဲနဲ့အဲ့ဒုစရိုက်မှုတွေကိုပြုမိလာတယ်။အဲ့ကျင့်စဉ်တစ်ခုကိုလည်းထုတ်ดูပဲဟလာတခါလေကျင့်စဉ်တွေကိုမှားမှားယွင်းယွင်းနဲ့ကျင့်တတ်သွားတယ်။ဘာကအာကောင်းလာလို့လုံးဆိုတော့မောဟဝင်လာတယ်မောဟအာကောင်းလာတယ်ဘာအာကောင်းလာတယ်မောဟအာကောင်းလို့ပါဗျာမောဟအာကောင်းလာတဲ့အခါအဲ့ဒါမောဟကအဲ့ရှိပိဒပညာကိုဉာဏ်ပညာကိုဉာဏ်ပညာစက်ကုပဲဆိုကြသည် အစီပိဒဉာဏ်ပညာစက်ကုကိုကန်းအောင်ပြုတာဒီတော့မောဟသည်ဉာဏ်ပညာကိုကန်းအောင်ပြုတတ်တဲ့သဘောမောဟသည်ဉာဏ်ပညာကိုကန်းအောင်ပြုတတ်တော့တဘောရှိပါတယ်ပြေ။တနည်းအားဖြင့်ဉာဏ်ပညာစက်ကုကိုဉာဏ်ပညာစက်ကုကိုဉာဏ်ပညာမျက်စီကိုကန်းအောင်ပြုတတ်တယ်သဘောတရားလို့ဉာဏ်နဲ့မှယောဂိသူတော်ကောင်းတယောက်ရဲ့ဉာဏ်နဲ့မှသင်လာတယ်တဲ့ဟုတ်ပါလား။အဲ့တော့ဒီကကြီးဒီကမကြီးဒီနေရာမှာတည်တည်ချာချာစဉ်းစားကြည့် အသက်တော် hari ဒီအသန္တရာမှာကျင်လေရတဲ့အခါမောဟတရားကတော့မကင်းမှုမောဟတရားကမကင်းမှုဆိုတာကဦးဇင်းတို့ဒီဟိုဗရိဇ္ဇဓမ္မဘေသနာတော်စပြီးတော့စားပြီးတော့ဦးဇင်းတို့ဟောခဲ့တဲ့အပိုင်းမှာလုံးကအဝိဇ္ဇာပြည့်စည်တာသင်္ခါရာဆိုပြီးတော့ဒီလိုလေးဟောခဲ့တာတို့တကကြီးတကကြီးပြန်ပြီးတော့အာယုံယူကြည့်အဲ့ဒီမှာအဝိဇ္ဇာဆိုတာမောဟပါပဲ အဲ့တော့ဝိညာဉ်ဆိုတဲ့မောဟမတိမြင်မှုမောအဲ့မောဟကြောင့်သင်္ခါရာပုံညာပိသင်္ခါရာအပုံညာပိသင်္ခါရာအာနင်္ဇာပိသင်္ခါရာတို့ဒါလိုသင်္ခါရ၄ဖြစ်တယ်ပေါ့အဲ့တော့ပုံညာပိသင်္ခါရအရာဥသိန်းတို့ကာမဝတ္ထကုစု၄ရူပဝတ္ထဇံကုစု၄ကိုပုံညာပိသင်္ခါရအရာယူတယ်အကုစုသင်္ခါရ၄၄ပေါ့အကုစုတရား၄ကိုတော့အပုံညာပိသင်္ခါရနောက်တခါအတုပဇံကုစု၄ကိုတော့အာနင်္ဇာပိသင်္ခါရလို့ဒါလိုယူတယ်အဲ့သင်္ခါရတရား၄လည်းဘာကြောင့်ဖြစ်တာ denn ဆိုတော့ အဝိဇ္ဇာကြောင့်ဖြစ်တာဆိုတော့အကုစုရင်းတာအဝိဇ္ဇာကြောင့်ဖြစ်တာလားဆိုတော့မဟုတ်ဘူးကုစုလည်းပဲအဝိဇ္ဇာကြောင့်မဖြစ်ဘူးလားအဝိဇ္ဇာကြောင့်ဖြစ်ပါနဲ့ဖြစ်နေပါအဲလိုဒီသဘောလေးကိုနားလည်ဖို့ကတော့အကုကုစုဒီလေအဝိဇ္ဇာကြောင့်ဖြစ်တယ်ဆိုတဲ့သဘောကိုနားလည်ဖို့ကြာတော့ဘာလို့တွုံးဆိုတဲ့အခါကြတော့ဦးဇင်းတို့ဒီယဟန္တာပုံကူမြား ਨੇ တွဲပြီးတော့ရှင်းကြည့်ကြည့်ယဟန္တာပုံကူမြားဒီနေ့စဉ်နေ့အများ กายิกรรมမှုဝေစီကรรมမှု၄ရှိတယ်မနောကรรมမှု၄ရှိတယ်အဲဒီရဟဏပုဂ္ဂိုလ်များရဲ့กายิกรรมမှုဝေစီကรรมမှုမနောကรรมမှုတွေကတော့သူကကုသလို့တို့တကကြီးတကမကြီးအမြရသေးလာကုသတော့အမြမရတော့ပါဘူးခင်ဗျာမရတော့ဘူးသူကတော့ကရိယာပြု Gamma တ်တာကရိယာပဲဖြစ်သွားတယ်ဩတစ်ဖက်ကကြည်လိုက်တဲ့အခါကျတော့ကျွန်တော်ပြောတဲ့သာမန်ပုမှုဇင်းတွေเนี่ยတကောက ဒီ दा သောမကုံခမ်းသီသောရန်နာမဖြစ်သေးတဲ့ပုံကိုယ်ဒီမှာတော့ပြုသည်အမြာအာယေကံမှုရောသည်အမြာဝစီကံမှုရန်တွဲသည်အမြာမနောကံမှုတွေသည်တခါကြီးဒီကမကြီးကောင်းရင်ဒါကုစုမကောင်းရင်အကုသပါကောဟောကောင်းတော့ကုစုမကောင်းတဲ့အမှုတွေကိုပြုရင်ဒုစရိုက်မှုတွေကိုပြုရင်ကုစုဖြစ်မယ်အမကောင်းတဲ့ဒုစရိုက်မှုတွေကိုပြုမိမယ်ပြောမိမယ်ကြံမိမယ်ဆိုအကုစုဖြစ်တယ် เอายันนามาจาตูก็ก้านตานี่ไปเลิกดิดาใบแม่ตูก็กุสุโลอมีไม่ย่าတော့กิริยาปิกามะมัดอ่ะสรุปยินเปล่าจินนะก็จะไม่รู้มโนหะมะกินทีลุกุสุโลဖြစ်တာมโนหะมะกินทีลุกุโตဖြစ်တာบะเพีย้ตู้ต่อถ้าสรุปยินกุสุโลไม่เลาะออกบูล่ะลุเดี๋ยวโยด่าหมอกูเนาะอะแล้วกุสุโลทีแล้วเปกุสุโลลุอมีย่าจินทีเปลิมโนหะมะกินลุ အခုဥစဉ်တို့ဇာလိုပြောတဲ့အခါကျတော့ဘကတုပနိတိယပစ္စည်းအတ္တိနဲ့ခြေသူပြုတယ်သူကသဘောပင်ကုန်သဘောလေးအရာခြေသူပြုနေတာအထူကြီးအကုသို့တွေတိတ်ပြီးတော့မောဟတွေများလို့ကုသို့ပြုတယ်ဒါလို့ပြောနေတာတော့မဟုတ်ဘူးဒါပေမဲ့မောဟဆိုတဲ့အခြေခံသဘောတရားရှိနေလို့ဒါကုသို့လို့အမြင်ရသွားတယ်ကံအရာတည်တယ်လို့ဒါလို့ပြောနေတာအဲ့တော့ကုသို့လို့တင်္ခါရဆိုတဲ့ကံအရာတင်္ခါရဖြစ်သွားဖို့အရေးကြီးတယ်ကုသို့တစ်ခုဖြစ်ဖို့အရေးကြီးတယ်လည်းပဲမောဟရှိတယ်ဒါလို့ပြောနေတာဒါကြောင့်မလို့အဝိဇ္ဇာပစ္စည်းအတင်္ခါရအဲ့တော့ဥစဉ်တို့ဝတ္တ ကုစုပဲဖြစ်ဖြစ်ဝိဝတ္တကုစုပဲဖြစ်ဖြစ်ပေါ့ဟောတ္တနေတိတကုစုဟောတရားကိုမှီတွဲဖြစ်တဲ့ကုစုပဲဖြစ်ဖြစ်ဝိဝတ္တနေတိတကုစုဝိဝတ္တနေတိတကုစုပဲဖြစ်ဖြစ်သူကမောဟကတော့သူကအခြေခံနေတဲ့လောက်တော့ကိုကနားလဲရတယ်တိုးတော့ဒီမှာပြောနေတဲ့ဘောကဘာလဲဆိုတော့အဲ့ဒီမောဟသည်ဒီတတ်တော်ဝါတူတယောက်ကစင်ငင်လိုက်တယ်မောဟသည်ဘလို့သောဘတရားရှိသည်လေစင်ငင်လိုက်တဲ့တတ်တော်ဝါကဉဏ်ထဲမှာတင်လာတယ်ဩ မောဟဆိုတာဉာဏ်ပညာမျက်စိရှိပြီးသားစောစောကဆိုကြပါစို့မိမိတို့ရှေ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 ့ကလိလာခဲ့တယ်လိလာခဲ့တယ်စီပူခဲ့တယ်အဲ့ဒီတော့ကြောင့်ဒါဟာကုစုဒါဟာအကုစုလို့ခွဲခြားသိပြီးသားဉာဏ်ပညာပဲဖြစ်ဖြစ်ဒါအချင်းချင်းမနဲ့ဒါအချင်းချင်းမမှန်ကန်မှုလို့ဒါလို့ခွဲခြားသိပြီးသားပဲဖြစ်ခြင်းဖြစ်ပါစေတိုးတော့မောဟဝင်လာပြီဆိုရင်အဲ့ရှေ့ပိသားဉာဏ်ပညာဆက်ကူတနည်းအားဖြင့်ရှေ့ပိသားဉာဏ်ပညာမျက်စိပါဖြစ်သွားတော့ကမ်းသွားတယ် အဲ့တော့ညမင်းများမြတ်စုကိုကမ်းအောင်ပြုတ်တတ်တဲ့သဘောတရားလို့ယောဂီသူတော်ကောင်းဝင်ညံနေမှာထင်လာတယ်တာဒီမောဟယေဒါပိစုပ္ပတန်ဒုတိယပေါ့ဒါကြောင့်မလို့ဥစင်တို့အဲ့လိုမျိုးလေးညံနေမှာဉာဏ်နဲ့မှထင်လာအဲ့ထင်လာလေးကိုအာယုံယူပြီးတော့ဒီက ારે ပေါဘွားမြတ်မယ်ဆိုရင်အန္တဂါရပိစုပ္ပတနောဟောအန္တဂါရပိစုပ္ပတနောဒီလိုဘွားလို့ရတယ်အဲ့တော့ဥစင်တို့ ဒီမှာလည်းပဲပိစုပ္ပတ္ထာမှာလဲနှစ်ချက်ပေါ့ပထမဦးဆုံးတာမပိဋိပတ်ကိုစန့်ကျင်မဲ့ဖြစ်တဲ့အနေနဲ့ညဏ်နဲ့မှထင်လာတယ်။အော်မောဟဆိုတာမံကန်နဲ့ကြင့်ကြင်နဲ့စန့်ကျင်ပဲပဲ။ဒီလိုမျိုးညဏ်နဲ့မှထင်ရလာရင်ဘလို့ပွားများမလဲ။အာသံပတိပ္ပတ္တိပိစုပ္ပတ္ထနော။အော်ဒီလိုလေး။အတောမို့လို့တကားတဲ့ကောကစင်ဉဉလိုက်တဲ့အခါမောဟသည်ဉာဏ်ပညာစက်ကူကိုကန့်အောင်ပြုတ်တက်တဲ့သဘောပဲလို့ညဏ်နဲ့မှအထင်လာပြန်တယ်။သူကဘလို့စိတ်ထဲကပွားအန္တကာရပိစုပ္ပတ္ထနော။ បាទលုံបွားយាណោណោតជាណោតជានីសវន្តោចំបរដ្ឋានជាបាភិទ្ធោអាយោនីតោមណតិការបរដ្ឋានោអាយោនីតោមណតិការអាយោនីតោមណតិការបរដ្ឋានោទេអត់ឲងគម៉្មាយឿយនឹងលုံးទွင်းណាវិញអើឲងគម៉្មាទွင်းយឿយតានិយាភិញមលយោទោអាភិញនឹងលုံးទွင်းទេបលុនមលយោទោអាភិញនឹងលုံးទွင်းទេទៅគណាឲងបរមត្តាឲងគនៃសាទុកា မမြဲတဲ့အနေအကျကိုနေစာအဆင်းရတဲ့ဒုက္ခကိုဒုက္ခအကြေကဲခိုင်မှာနှင့်တရာအပြင်ဒီထက်မနေခြင်းအစုမြာခြင်းဆိုတဲ့အနတ္တကိုအတ္တမတည်မတည်ရောရှာပွဲအတုဘကိုသူဘစသည်အပြင်နေစာဒုက္ခအတ္တသူဘစသည်အပြင်နှလုံးသွင်းမှုဒီနည်းစွာသောအကြောင်းပဲအဲ့တော့အယောနေသောမနဒီကာလဆိုတာနှလုံးသွင်းမှားတယ်ဘလုံးနှလုံးသွင်းမှားလေခုနပြောတဲ့အတိုင်းပဲဒါမှမှာရင်းရင်းနေစာဒုက္ခ အဒသူပ oh ါလ oh ို့နှလုံးသွင်းခြင်းဒီမောဟဖြစ်ပေါ်ရန်ဤစွာသောအကြောင်း ਨੇ အဲ့လိုအဲ့လိုပဲတခါလဲစေတကနာတခုအတွင်းမှာမိမိကစဉ်းခြင်းမယ်ဆိုရင်ထိုကဲ့သို့လေးဉာဏ်နဲ့မှာတခါလဲအော်မောဟရဲ့ဤစွာသောအကြောင်းအာယောဤသောမနတိကာဗရတ္ထနောအဲ့တော့အခုဆိုတွင်မှာတချို့တချို့ဟာဒီမှာတော့ဤစွာသောအကြောင်းကထင်ထင်ရှားရှားနဲ့စာပေမှာဖော်ပြထားတာရှိပြီမြဲတချို့တချို့ဟာဒီမှာဗရတ္ထန်ကိုထည့်ပြီးဖော်ပြမထားဘူး Hello ဘော်ပြမတိုင်းလေဦးဇင်းတို့ကအကုသိုလ်အလုံးရေနှီးစွာသောအကြောင်းဒီရေပုံရမှတ်ထားမှာကအာယောနိသောမနဒီကာရဗတ္ထာနောအာယောနိသောမနဒီကာရသည်နှီးစွာသောအကြောင်းမေအကုသိုလ်ရေအာယောနိသောမနဒီကာရသည်နှီးစွာသောအကြောင်းအာယောနိသောမနဒီကာရသည်နှီးစွာသောအကြောင်းလို့တို့လမှတ်ထားရမယ်အဲ့တော့ကောင်းပြီခြုံပြီးတော့ပြန်ပြီးတော့ပြောမယ်ဆိုရင် မောဟာကိုဆင်ခြင်းလိုက်တဲ့ဒုရောကောင်တရောက်အဲဒုရောကောင်တရောက်မှာတကရတဲ့မောဟရဲ့ကိုပိုင်းလက္ခဏာမောဟရဲ့လုပ်ငန်းကိစ္စမောဟာကိုညဉ့်နက်မှရှိရှိထင်းလာမှုနောက်တကမောဟရဲ့နှီးစွာသောအကြောင်းဆိုပြီးတော့အဲ့လာကိုညဉ့်နက်မှစတဲ့ကဏ္ဍတစ်ခုတွင်မှရှိတဲ့သူမောဟာကိုညံ့မိသလောက်ပေါ့စတဲ့ကဏ္ဍတစ်ခုမှာလက္ခဏာလောက်ပဲထင်ရှားနေနောက်စတဲ့ကဏ္ဍတစ်ခုကိုပျောင်းပြီးတော့ရတ္တရှုနောက်စတဲ့ကဏ္ဍတစ်ခုကိုပျောင်းပြီးတော့ပြစ်စုပတ်တန်ရှုနောက်စတဲ့ကဏ္ဍတစ်ခုကိုပျောင်းပြီးတော့ဗရတ္တန်ရှုဒီလိုမျိုးတော့ပျောင်းပြောင်းရှုရတာပေါ့ အကူကညံတိတ်လှရင်တော့လေတခါတည်းနဲ့ဒီလက္ခဏာတသက်ပြစုပတ်တံပတ်တံကိုခြုံပြီးတော့သိလိုက်တာမျိုးလေးဖြစ်နိုင်နေတယ်။သိပြီညံကမင်းကျက်သေးတယ်နော်တကူကကိုမှီလိုက်တဲ့စိတ်ဒက္ခနာမှာရှိတဲ့မောဟအဲ့မောဟရဲ့လက္ခဏာကိုရှူလိုက်ကိုမှီလိုက်တဲ့စိတ်ဒက္ခနာတကူတွင်မှာရှိတဲ့မောဟအဲ့မောဟရဲ့ရတ္တလုပ်ငန်းကိစ္စကိုရှူတော့ရှူလိုက်နောက်တကါကိုညံမှီလိုက်တဲ့စိတ်ဒက္ခနာတကူတွင်မှာရှိတဲ့မောဟအဲ့မောဟရဲ့ပြစုပတ်ထံကိုရှူလိုက်အပိတဲ့ကါကိုညံမှီလိုက်တဲ့နောက်တကါ အစိတ္တကနာတစ်ခုတွင်မှရှိတဲ့မောဟအဲ့မောဟရေပရဒ္ဓံမှုရှိတယ်။ဒီလိုမျိုးတစ်ခါတစ်ခါလေးကြည့်။လေ့ကြည့်ရင်တော့တပြေးပြေးနဲ့ညာလေးကထက်လာလို့ရှိရင်စိတ္တကနာတစ်ခုတွင်မှရှိနေတဲ့မောဟကိုပဲတစ်ခါလေးမိမိကအဲလက္ခဏာတတ်တော့နှစ်ချက်လောက်မိမယ်။လက္ခဏာတတ်တာပြည့်စုံပဒံ3ချက်လောက်မိမယ်။လက္ခဏာတတ်တာပြည့်စုံပဒံပရဒ္ဓံ၄ချက်လုံးလောက်မိတာလည်းရှိကောင်းရှိတာပေါ့။ဒါကတော့ညာန်ထည့်ထက်တယ်လို့ပဲဒီလိုကိုအခြားသွားမယ်။အဲ့လိုမျိုးဒါကလည်းတဘာဝတရားတွေရဲ့အသေးပဲကိုနားလည်ရရဲ့ပေါ့။ဒီမောဟဆိုတဲ့ အကုသတရားတို့ရဲ့တင်္ခါရခန္ဓာတွေမှာအကျုံးဝင်တဲ့မောဟရဲ့လက္ခဏာတတ်တာပြုပတ်တာဗရဒံဒီကိုမြန်မာလိုအတိပ္ပယ်လေးကိုနားလေနားလေလေရတဲ့ကိုက بوا မြမယ်စပီး بوا မြမယ်ဘယ်လို بوا မြမလဲမောစိတ်တတ်တာအန္တဘာဝလက္ခဏောအညာနာလက္ခဏောဝါဒါတစ်ချက်နောက်တကအာတံပရိဝေဒရတ္တ္ောအာရမဏတဘာဝဇာနာရတ္တ္ောဝါဒါနှစ်ချက်နှစ်ချက်လုံးထင်ကြနှစ်ချက်လုံးပေါ့တစ်ချက်တည်းထင်ကြတစ်ချက်နောက်တက အာဒံပတိပတိပစ္စုပ္ပထာနောအန္တကာရာပစ္စုပ္ပထာနောငနဲ့မှမြန်မြန်တင်ကြသွားရင်အာဒံပတိပတိပစ္စုပ္ပထာနောအန္တကာရာပစ္စုပ္ပထာနောဝါရတာပဲနောက်တက်ကအာယောနိသောမနတိကာရာပရဒ္ဓာနောဟောအာယောနိသောမနတိကာရာပရဒ္ဓာနောဒီလိုလေး بوا မြရတယ်နောက် tụ မအထူးကြတာတော့အောက်မှာမှတ်ချက်ထားကြတာကပြေးထားတယ်ဒါဝံဂုတလနမူလန္တိတတ္ထဘော ဒဘာကုတလာနံတဗ္ဗကုတလာနံတဗ္ဗကုတလာနံတဗ္ဗအကုတလာနံအလုံးစုံသောအကုသိုလ်တရားတို့၏မူလအကြောင်းရင်းမူလဝိတ္တတ္တပေါ်မှတ်တိုက်ပါ၏တဲ့ဟောဒီမောဟာဆိုတာအကုသိုလ်အလုံးရဲ့အကြောင်းရင်းနဲ့ဗာခဲ့အကြောင်းရင်းနဲ့တော့ဩကုတိုလ်အလုံးရဲ့အကြောင်းရင်းပါဗျာအကုသိုလ်အလုံးရဲ့အကြောင်းရင်းပဲအကုသိုလ်ပဲဖြစ်ဖြစ်အကုသိုလ် တူးစီအမှုတခုပြုမိတယ်ပြောမိတယ်ကြံတွေးမိရဲဆိုတခါကြီးတေတခါမကြီးတေအကြောင်းရင်းခံကလက်တယ်စစ်တော့ဗားတဲ့တော့မောဟပါဗျာမောဟဒါကြောင့်မလို့တဏ္ဒရာကဒါဝိဉ့အနေနဲ့လည်းပဲဒီတဏာနဲ့အဝိဇ္ဇာနဲ့တဏာကိုဟေါ်ထားတာအဲ့တော့အဝိဇ္ဇာဆိုတဲ့မတိမှုတီမောဟတရားတည်တဏ္ဒရာရှိကြောင်းအကုသို့အာလုံကေမူလာအရင်အမြင်လို့ဒီလိုလေးတည်းတခါတည်းမှတ်သွားရမယ်အဲ့လိုမှတ်သွားပါမှတို့တခါကြီးတေတခါမကြီးတေက ออมอหะโซรา임ทันจอกเสียก่องเนี่ยเตียอกุตุอาลงแกมูลาเปดูเดี๋ยวเลนาแหละลามาเปแกถ้าก็มอหะเดี๋ยวพวกโซนาแหละพี่รอบทุกตัวจะอย่างอะแล้วรอบทุกก็บาเลดูมีได้อีกครั้งจะรอล้วนอะหิริกะบาเลโดอะหิริกะบาเปียอะหิริกะอะหิริกะเกคุณลักษณะดัตตาปิสุปัตถันปัตถันกูตะกาจี้ไล่เปลี่ยนเนี่ยครั้งจะรอบาเลโด ကာယဒုစရိတာတိဟိကာယဒုစရိတာတိဟိအာဇီကုဆဏလက္ခဏာအာဟိရိကံဟောကာယဒုစရိတာတိဟိအာဇီကုဆဏလက္ခဏာအာဟိရိကံဒါလဆိုတာလက္ခဏာကိုပြောတာနော်အဲ့တော့အာဟိရိကလက္ခဏာကိုပြောပါဆိုကာယဒုစရိတာတိဟိကာယဒုစရိတာဝစီဒုစရိတာမနောဒုစရိတာလို့ခေါ်တဲ့ဒါဒုစေရိုက်ပေါသုံးမျိုးအဲကြောင့်မလို့ကာယဒုစရိတာတိဟိအာဇီကုဆဏလက္ခဏာအာဟိရိကံ အာလេសနကကနဝါဒါတချက်အော်နောက်တကသူ့ရဲ့လုပ်ငန်းကိစ္စကြီးမြေဆိုရင်အာလេសနာကာရီနာဘပါနံကရဏရတန်အာလេសနာကာရီနာဘပါနံကရဏရတန်တချက်နောက်တကပိစုပ္ပတန်ကိုကြည့်တဲ့အခါအာလេសနာကာရီနာဘပါတော်အသင်္ကိုဇနပိစုပ္ပတာနံဒါတချက်နောက်တကဗရဒ္ဌန်နဲ့ပြီတော့ အတ္တနိအာဃာရဝဗရထာနံဒါတစ်ချက်ပေါ့အဲ့လေချက်အဲ့လားလေးကိုဥစဉ်တို့ကောင်းနာတော့တကယ်လက္ခဏာတတ်တာပြည့်ตุပတ်တံဗရထံကိုရှုတော့မယ်ဆိုဥစဉ်တော့ယောဂီကိုဒီပါဠိလိုလေးကိုလွတ်ရအောင်ကျမြန်မာလိုလေးကိုအဓိပ္ပယ်နားလည်အောင်မှတ်ပေါ့မြန်မာလိုကတော့သူကအဓိပ္ပယ်ပေါ်လွင်အောင်ရည်ရဲကမြန်မာစာကြောင့်ချာရှိအလွတ်ကျရတဲ့အခါကျရင်တော့အလွတ်ကျပြီးမှတ်ထားတဲ့အပိုင်းမှာတော့မြန်မာလိုကျရတဲ့အခါကျတော့စာကြောင်းရှိတော့စိုးရများတာပေါ့တော်တော်မြန်မာလိုအဓိပ္ပယ်ဘာမှနားမလည်ပဲနဲ့ ပါဠိလိုတသက်ကလေးရနိုင်ရုံနဲ့တော့လဲမလုံလောက်ဘူးအဲ့တော့မြန်မာလိုအသေးလေးကိုဖက်သဘောပေါအောင်ဖတ်ပြီးတော့ပါဠိလိုလေးရအောင်ကျင့်မယ်ဂာယဒုသရိတာတိအกายဒုသရိတာတိအာဇိကုတ်စေနာလက္ခဏံအာဣတိကအာလေသာလက္ခဏံဝါအာလေသနာငာရိနာပဘာနံကရဏရတံအာလေသနာငာရိနာဘမ္ဘာတော်အသင်္ဂောစေနာပြဇุมပတ္ဌာနံအတဏိအာဃာရဝဗရဒ္ဌာနံလို့ဒီလိုမျိုးလေးရရပြီးတော့ကေစယူမယ်ဆာယူတဲ့အခါကျတော့ kaya doudri da di a sikou san na lakkhana a hidikan so do a hidika ke tavo ga ba le lu so do ma gao mu aguso daya dudiyai daya do ko ma set sou chin tavo de a sikou san a sikou san so set sou tha a sikou san so set sou yun cha chin ma shi bu a la ma set <laughs> sou chin tavo ma gao mu aguso dudiyai di ma ma shi bu naw ta che a ja do du a ba byo dong so do a la <laughs> a lissa လေဇာဆိုတာအချက်ရှိတာအလေဇာဆိုတော့အချက်မရှိအလေဇာဆိုတော့အချက်မရှိတာပေါ့မဆက်ဘူးမဆက်တတ်ဘူးဒါကြောင့်မလို့မကောင်းမှုအကုဇုဒုစရိုက်တရားတို့မှမဆက်ချင်းတဲ့ဘောသူကနှစ်ချက်ရှိတာပေါ့အဲ့တော့ဆိုကြပါစို့ဒီအာယိဒိကကိုသူတော်ကောင်းတယောက်ကစင်မြင်လိုက်တယ်ယောကိသူတော်ကောင်းတယောက်ကအကုဇုစိတ်တခဏတစ်ခုတွင်မာဇောစိတ်တခဏတစ်ခုတွင်မာအာယိဒိကဗ ारे အဲ့အာယိဒိကကိုညနေမှာစင်မြင်နေစင်မြင်နေတဲ့အခါမှာ အိအိဒီကကိုသူရဲ့တဘောကိုတွ압ပြီးဘယ်လိုနားလည်မလို့ခုနပြောနေမကောင်းမှုအကုသဒုတိယတူကိုမဆက်ဆုပ်ခြင်းတဘောအော်ဒါတစ်ချက်ဒီလိုတွ압ပြီးတော့မကောင်းမှုအကုသဒုတိယတူမှမဆက်ဆုပ်ခြင်းတဘောလို့ဒီလိုလေးညဏ်ထဲမှာထင်လာနိုင်တယ်အဲသို့မဟုတ်လို့ရှင်အလေးစားမရှိဘူးမကောင်းမှုအကုသဒုတိယတရားတူမှမရှိခြင်းတဘောလို့ဒီလိုလေးညဏ်ထဲမှာထင်လာနိုင်တယ်ဒါကသူကတဘောကလက္ခဏာနှစ်ချက်အဲတစ်ချက်ချက်ထင်ရရင်တော့ရတာပေါ့ နောက်တကသူငယ်လုပ်ငန်းကိစ္စလုပ်ငန်းကိစ္စကဘာပြောတော့အာလិဇနာကာရိနာဘာပါဏံကရဏရတန် ਨੇ အာလិဇာအာလិဇနာကာရိနာဘာပါဏံကရဏရတန်မြေအာလិဇာဆိုအာလិဇနာဆိုတော့ဘာလို့မရှိတာပဲအဲ့တော့မရှိခြင်းအချင်းများအပြင်မကောင်းမှုတို့ကိုပြုခြင်းဘာပါဏံမကောင်းမှုတို့ကိုကရဏပြုလေအဲ့ဒါသူငယ်လုပ်ငန်းကိစ္စအဲ့တော့မရှိသောအချင်းများအပြင်အာကာရိနာအာလិဇနာကာရိနာအာလិဇနာအာကာရိနာပဲအဲ့တော့မရှိသောအချင်းများအပြင် မကောင်းမှုတို့ကိုပြုတ်ခြင်းဆိုတဲ့လုပ်ငန်းကြီးစာတယ်ဒါတော့တက္ကကြီးဧတက္ကမကြီးတွေဒါလွှဲတာဗောလွှဲတယ်နားလေလွှဲတယ်ဘလို့နားလေလွှဲမကောင်းမှုပြုတ်တယ်ဆိုတော့တက္ကကြီးတွေရှက်လို့လားမရှက်လို့လားမရှက်လို့ပါဗျာမရှက်လို့တကယ်ရှက်တတ်တယ်ဆိုလို့ရှိရင်ဒါမကောင်းမှုတစ်ခုပဲပြုတ်တော့မလို့အဲ့တော့မကောင်းမှုတစ်ခုကိုပြုတ်လဲဆိုတော့ဒုစီယိုင်ကိုဒုစီယိုင်မန်တီတီနဲ့ပြုတ်တာကမများဘူးလားຢ່າပါတယ်ခင်ဗျရေဝုံးရုံးစင်းတို့ဗမာလူမျိုးတွေ သူသူသည်ပြင်တော့ဒီဗုဒ္ဓဘာသာလူမျိုးတွေအနေနဲ့ကတော့ဗုဒ္ဓဘာသာလူတော်ကောင်းတွေအနေနဲ့ကတော့မကောက်မှုဒုတိယကိုရေသုံးရေပုံညာအပြင်တော့ကာဒုတိယဝဆီဒုတိယမနောဒုတိယဓာတွေကိုအကျင့်မြင်းအပြင်တီးပြီးသားပဲအဲ့တော့ဂျမ်းမြင်းအပြင်တီးပြီးသားဖြစ်တဲ့အတွက်ဒီအကုသဒုတိယတရားတွေကိုမချောင်းနိုင်ရင်းသည်တနည်းအပြင်ပြုမိနေခြင်းဤအခါရတန်လေးမှာတကားကြီးတွေတကမာကြီးတွေအရှိမရှိလို့အဟိတိကတရားမိမိတန်တမ်းမှာထင်ရှားဖြစ်သွားလို့ဒီမကောက်မှုတွေကိုပြုမိတာပဲ အချက်အချာရှိနေရင်တန်တန်ယုံပြူခြင်းတော်မှပဲအချက်တရားကသိပ်ပြီးတော့ကြီးမားနေရင်ပြုမိပါမလားအပြုမိတော့ပါဘူးဗျာငါပြုမိတော့ဒါကြောင့်မလို့သူငယ်ဆန့်ခြင်းပဲကောနာအာဣဒိကာတို့အနောတ္တပတို့ငယ်ဆန့်ခြင်းမပြည့်တဲ့ဟိဒီနဲ့အောတ္တပကိုဒါလောကပါဠိတရားလောကကိုဆောင်လျှောက်တဲ့တရားလို့ခေါ်တာသူတို့ကရှိတယ်မကောင်းမှုကရှိတယ်မကောင်းမှုမှာကြောက်တယ်အခုဒီမှာအာဟိဒီကကကြောင်းပြ မကောင်းမှုကိုမရှက်ဘူးမရှက်မိမရှက်တဲ့အခါကျဘာဖြစ်တော့မကောင်းမှုကိုပြုခြင်းဒါသူကလုပ်ငန်းကိစ္စသူမကောင်းမှုကိုပြုတယ်ဒါသူကလုပ်ငန်းကိစ္စပဲနောက်တစ်ချက်ကဘာလဲလို့ဆိုတဲ့အခါကျတော့ဒီပိစုပဒန်ပဆိုတာပိစုပဒန်ပေါ့ပိစုပဒန်ဆိုတာဘာပြောတော့အာယိဒိကကိုဘယ်လိုသဘောရှိလဲညဏ်နဲ့မှသိဉေနည်း။အော်သိဉေနည်းသူတော်ကောင်းတယောက်တန်တမှာတခါထင်းလာတယ်ညဏ်နဲ့မှဘယ်လိုထင်းတာရောအာလေဇဏ္ဍာကာရီနာဘာပတော်အသင် အာသင်္ဂောဇဏအာသင်္ဂောဇဏတဝီထုလေးဂျမ်းနေနောအာသင်္ဂောဇဏပြစ်စုပဋ္ဌာနံအာသင်္ဂောဇဏပြစ်စုပဋ္ဌနာလို့ဒီလိုညံနေမှအတင်လာတယ်။ဘာပြောတာတော့ဆိုတော့မရှိသောအခြင်းအရာအပြင်မကောင်းမှုမှမတွန့်ဆုတ်တတ်သောသဘောတရားအာသင်္ဂောဇဏမတွန့်ဆုတ်ဘူးမတွန့်ဆုတ်ဘူးသူကတည်းကလေအမြဲတမ်းရှေ့ထွက်လာတာပေါ့အဲ့ဒါမကောင်းမှုကိုဒါမရှက်ဘူးမရှက်သောအပြင်သူက မကောင်းမှုမှာတွန့်ဆုတ်မသွားဘူးမရက်တော့လည်းမတွန့်ဆုတ်ဘူးရှက်တယ်ဆိုရင်ကောမကောင်းမှုမှန်သိနေတယ်ရှက်လဲရှက်တတ်တယ်ဆိုရင်လှုပ်ကျင်ရင်အောင်မှာပဲဒီကအကြီးဒီကမကြီးတွန့်တော့မသွားဘူးလားတွန့်ဆုတ်နေပါပါဗျာတွန့်ဆုတ်နေတယ်ဥစဉ်တို့တာဝိမဲ့ဒီဟာကလည်းခက်တော့ခက်တာဒီကလိမှာဥစဉ်တို့ဗမာလူမျိုးတွေမှာမမရတာတက်ခုရှိတယ်တချို့တချို့မကောင်းမှုဒီမှာတော့ကောလောက်ရမှာကိုတွန့်ဆုတ်ထားတော့ကောင်းတာပေါ့တကယ်တကြဟာမှာကောင်းပေမဲ့လေတခါလေအစင်လာ í တစ်ခုကြောင့်တွန့်ဆုတ်နေတာမျိုးတော့ရှိတတ်တယ် အဲအဲ့ဒါကတော့မကောင်းဘူးတက္ကလီဦးစင်းတို့ဟိုအခုတူတက္ကကြီးဒီကမိုက်ဒီနိုင်ငံတိုင်းပြည်ဒီမှာတော့ဒါကသိိတ်ကိစ္စမျိုးဦးစင်းတို့ဗမာပြည်မှာဒီဘူဖေးစနစ်ကတိတ်ပြီးတော့ဟိုအလေ့အကျင့်နေသေးတဲ့အခါတချို့တချို့ပုံကိုယ်တွေကတက္ကလည်းစွမ်းစွမ်းရင်းနေထဲ့ပြီးဆိုတက္ကလည်းသူကဟိုများများထည့်မိတာရှိတယ်။ဘာလို့များများထည့်မိလဲလို့မေးတော့တက္ကထဲ့ပြီးထိုင်းပြီးနောက်တကထပ်ပြီးတော့မထည့်ချင်တော့ဘူးဟောလား အဲဒါအမီတော့တကားလေပကံနဲ့ကကုန်းသွားပြီနည်းနည်းထက်လာလေပကံနဲ့ကကုန်းသွားတယ်ကိုကဒါလေးကိုထပ်ပြီးစားကျင်ထထက်ရမှာဘူးတွန့်စုံနေတာအဲဒါကတော့ဂျာတော့ဦးဇင်းတို့ကဟိုတမျိုးပေါ့နော်သူကဒါဟာမကောင်းမှုမှမဟုတ်ပဲဒါကတော့မမလို့ပြောရင်တော့အလိကျင့်တစ်ခုကလွမ်းမို့ထားတဲ့အခါကျလူတွေကအဲ့ဘော်မှာသူကဘယ်လိုပြောမှန်းလဲဆိုတော့စွယင်မှုပေါ့နော်စွယင်မှုပေါ့အဲဒါကတော့မကောင်းပါဘူးဒါပေမဲ့ဒီမှာပြောချင်တာကကတော့ဒုစရိုက်တစ်ခုပေါ့ အက္ခာဒုသိယတစ်ခုခုသုံးစားကိုမဲတူတပါအညာကျူးလုံးမဲ့သူဥဒေတတ်မဲ့ဇာတိအပြင်ဒီလိုဒုသိယမှုတစ်ခုခုကိုပြုတ်ရမှာပြုတ်ဖို့ကြုံလာပြီပြုတ်ဖို့ကြုံလာတဲ့အခါမှာဒီဟီဒီဆိုတဲ့သူ့ရဲ့ဆန့်ကျင်ပဲရှိရင်သူကတွန့်ဆုံသွားတာအာရဟာမကောင်းမှုပဲမကောင်းမှုဆိုတွန့်ဆုံသွားတာဒါပေမဲ့ဒီဟီဒီတရားမရှိဘူးအာဟီဒီတရားကအာဟီဒီကတရားကတခါလေအားကောင်းလာတယ်ဆိုသူကမတွန့်ဆုံတော့ဘူးခုနပြောတဲ့ဒုသိယမှုတစ်ခုခုသူကပြုတ်မိသွားတဲ့သဘောပေါ့အဲဒါကဒီအာဟီဒီကရဲ့ ဒါပိစုပ္ပတန်ညဉ့်ထဲမှာသင်လာမင်းပြံပြောမင်းအာဟိတိကာရဲ့ပိစုပ္ပတန်ညဉ့်ထဲမှာဘလို့သင်မလဲဆိုတော့မဇ္ဇေသောအချင်းယာအပြည့်မကောင်းမှုမှမတွန့်ဆုတ်တတ်သောသဘောတရားလို့ညဉ့်ထဲမှာသင်လာမင်းဩနောက်တကုအတဏီအဂါရဝဗရဒ္ဌာနံနေအဲ့ဒီအာဟိတိကာနီးစွာသောအကြောင်းကိုပြောပါဆိုအတဏီမိမိကိုကိုယ်တဲ့အဂါရဝမယိုသိခြင်းတည်းနီးစွာသောအကြောင်းပဲမိမိကိုကိုယ်မယိုသိခြင်းဗါတယ်တော့ မိမိကူကူမယူသေးပါဗျာမိမိကူကူမယူသေးခြင်းအဲ့တော့ဥမာဆိုကြပါစို့မကောင်းမှုတစ်ခုကိုပြုမိတယ်မကောင်းမှုတစ်ခုကိုပြုမိတဲ့အခါမှာဒါကကြည့်တယ်ဒါကမှကြည့်ကိုကူကူတော့လေးစားနေတယ်ကိုကူယူသေးနေတယ်ဆိုရင်အဲ့ဒါဒီမကောင်းမှုကိုပြုမိပါမလားပြုမိတော့ပါဘူးခင်ဗျာမပြုမိဘူးဒါပေမဲ့ကိုကူကူမလေးစားမိတဲ့အခါကိုကူကူမယူမယူသေးမယူမသိပြုမိတဲ့အခါမှာဒါဖြစ်တာပေါ့ อาจารย์โมโลตุกาตาอัตตนิอฆารวะประทรรณน์กู้โกลีซานี่งาหาเบลูหลูမျိုးเอกู้โกกูโกอ่ะลีๆซ้าๆท่าละกู้โกลีๆซ้าๆท่ายกู้กုံบ่กูอမျိုးกู้กုံกูโกอ่ะลีซานี่ดีดูดยายหมู่นี่ก็ไม่ปิ๊บมีกู้โกไม่ลีซามีเดะคําတော့ดาอายิดิกาตะบอเวอဲร่อดูดยายหมู่นี่ปิ๊บมีดิတော့เปลี่ยนบอกมาเลยဆိုရင်อายิดิกานี่ซอดอะจางกูပြောပါซุกู้โกกูไม่ลีซาจင်းเนี่ยบาเรดโหป่ะกูไม่ลีซาจင်းบาพะยา โกโกะมะลิสาจิเออဒီညလေးမှာဦးဇင်းတို့အာဟိဒီကနဲ့ပတ်သက်လို့အာဟိဒီကတီးတဲ့သူကဒါဟိုအလေးဇာအလေးဇာအလေးဇနာဂ ார ေနာပါပတော့အသင်္ဂောဇဏပိစုပတ်္ထာဏ်ဆိုပြီးတော့ဒီပိစုပတ်္ထာန်ပြီးတဲ့အခါမှာအာဟိဒီကကိုဘာနဲ့ဥမာဒူတုံဆိုတဲ့အခါကျတော့သူကမရှိထားဟောကောအလေးဇဏမရှိဘူးအလေးဇဏမရှိဘူးဆိုတဲ့အတွဲကျောင်းသူကဘာနဲ့ဒူတုံဆိုတဲ့အခါကျတော့တဲ့စာရဲကတော့သူက ยอวะเนี e, ่ยด um ูดิเนี <laughs> ha, o, o, a, yo, ho, ่ยบาเนี่ยดูโหยอกาวะเนี่ยดูบาเลยเผียเออยอวะเนี่ยดูดิยอวะกันบาปิดตรงสูเเละก็จะรอ तू ก็เอมะสินกู तू ก็ไม่ยืนมูดิเออบาละยอวะกูเปียวเลยสูเเละก็จะรอดิฌาได้เหรอ तू ก็ฌาเราก็บายี้ตาเนาะต้อเวตนี่ก็มะสินมะซะบ่เออละโฮมโหมดบ่มีฮู้บ่เลยพุทธะบ่เออยอวะเนี่ยยาย้ําเท่าอะเป็งมะสินซ้าจะดิ မစင်ကိုကြိုက်တယ်ဗောအဲ့တော့မစင်စိုးလာတကယ်တော့တခါတည်းတည်းဒီကမကြီးယွန်းစရာဆက်စုပ်စရာမကောင်းဘူးလားယွန်းစရာယွန်းစရာဆရာကောင်းပါလေခင်ဗျာယွန်းစရာဆက်စုပ်စရာယွန်းရှားစရာကောင်းတယ်ဒါပေမဲ့ဒီဒီ web gate တဘောကတော့အဲ့မစင်ကိုသူကယွန်းစရာဆက်စုပ်စရာအနေနဲ့သူကမမြင်တော့မမြင်တော့တဲ့အခါကျတော့ခုနပြောသူဒီအမ်မစင်ပေါ်တဲမှာပဲလူကလိမ့်ငါးစားကတောက်ကအိတ်ခါနေပြန်တယ်လူနေတယ်လူပဲတဲ့ဒီဒူးစရာမှုတွေကို ဒီအ आईडी ကတရားအကောင်းလာတယ်သူတော့ပုံပုံတယောက်ဟာအဲ့ဒီမကောင်းမှုဒုစရိုက်တွေနေပြီတခါလေအာနေရောညာရောဒလိုနေနေတာဒါကြောင့်မလို့သူကဒါမစင်ကြိုက်တယ်ဒါတောဝဲပတ်မှာပဲတို့လိုဇာတ်ခက်ဥပမှာပြူကြတာအားနဲ့ဘတ်တလိုတို့သူတို့ဒီမကနုံဇာတော့ကသူဆောင်မုတ်ဒီတစ်ခုရေးထားတယ်ယောဟာသူတို့ဝဲမစင်ဘွက်ကိုမဆက်စုပ်အာမဆက်အာသူ မြာတုဇေယပြုဖို့ချင်မှာမဆက်တာသူဖြစ်ချောင်းဟုမှတ်ယူအာဟိတ္တိကဒီဆိုပြီးအာဟိတ္တိကတဘောလေးကိုအဲဒီလိုလေးစက်ထားတာပေါ့အဲ့တော့ယောထုတုဝဲ့မစင်ဘွက်ကိုမဆက်စုံအားမဆက်အားသူမြာတုဇေယပြုဖို့ချင်မှာဒုဇေယိုက်တီပြုဖို့ချင်မှာမဆက်တာသူဖြစ်ချောင်းဟုအရှင်းမရှိတဲ့လူဖြစ်ချောင်းမေးဒါအာဟိတ္တိကရဲ့တဘောလို့ဒီလိုလေးမှတ်ရ ကထာကောင်းပြီအဲ့တော့အဲ့လိုမျိုးအထည်ဒီကရဲ့သဘောကိုလက္ခဏာတတ်တာပြည့်စုံပဋ္ဌံဗရဋ္ဌံကူကပမာလို့နားလေပြီဆို य တကယ်ရှိကြတဲ့အခါကျတော့စေတက္ကနာတစ်ခုတွင်မှရှိတဲ့အထည်ဒီကတစ်ခုကိုလမ်းပြီးတော့ညဏ်နဲ့မှဒါတိမ့်စီတာတိမ့်စီပြီသူ့ကိုလက္ခဏာတတ်တာပြည့်စုံပဋ္ဌံဗရဋ္ဌံဒီနဲ့ပေါင်းများတဲ့အခါတော့ခတ်တူတူပါဠိလိုဒီကာယဒုစရိတာဟိအာဒီဇိကုဆဏာလက္ခဏံဒါမမဟုတ်အလိစဏာအလိစာအလိစာလက္ခဏံဝါတစ်ချက် အဲ့တော့ကသူ့ရဲ့လုပ်ငန်းကိစ္စကြလေပဲအာလီဇနာကာရီနာဘာပါနံကရဏရတန်ဟောနောက်တစ်ချက်ပြစုပဋ္ဌာန်အာလီဇနာကာရီနာဘာပါတော်အသင်္ဂောဇနာပြစုပဋ္ဌာနံဟောနောက်တစ်ချက်အတဏိအကားတော်ဘရဋ္ဌာနံတို့ဒီလိုမျိုးလေး بوا မြာရှိ بوا မြာသုံးတက်လိုက်လို့ရှိရင်ဒါအာဣတိကကိုလက္ခဏာတတ်တာပြစုပဋ္ဌာန်ပဋ္ဌာန်အပြင်ဒါတီးပြီနောက်တစ်ချက်သွားမယ်နောက်တွလုံးသွားကြရအောင်အဲ့ဒါကဘာလဲဆိုတော့အာနောတ္တပါဗါလဲတော့အာနောတ္တပါပါဗျာ အာနတ္တပါကြောင့်လည်းတို့တို့ပဲဥဒင်းတို့အာနတ္တပါကိုရှင်းကျင်တဲ့အခါခါယဒုစရိတာတိဟိအာဒရဇလက္ခဏံအာနောတ္တပံခါယဒုစရိတာတိဟိအာဒရဇလက္ခဏံအာနောတ္တပံဟောနောက်တခါသူ့မှာအနုတ္တတာလက္ခဏံဝါဆိုတဲ့ချက်ကလေးရှိတယ်အနုတ္တတာလက္ခဏံဝါတစ်ချက်အဲ့တော့ กายาဒုสရိတာတိဟိအတာရိစလက္ခဏံအာနောတပံပြီးတကအနုဒာတာလက္ခဏံဝါအနုဒာတာအနုဒာတာအနုဒာတာလက္ခဏံဝါတစ်ချက်ပြီးတကအနုဒာတာကာရီနာဘာပါနံကရဏရတန်နောက်တကအနုဒာတာကာရီနာဘာပ္ပတော်အာသင်္ဂောဇနာပိစုပ္ပတ္ထာနံပဋ္ဌာန်ကြတော့ പരിതു ആഗാരവ ബ്രദ്ധനൻ പരിതു ആഗാരവ ബ്രദ്ധനൻ ဆိ <mile> ုပြီးဒီလိုမျိုး അനോടബാമ ലഗ്ന ദത്ത പിസു പടന്ത ബ്രദ്ധനമോ بيان ഓമ്മ ഗായ ദൗതരീദാ ദി ആദാരീദാ ലഗ്ന അനോടബൻ അനോടതാ ലഗ്നൻ വാ അനോടതാ ഗരീന പാപാന കാരണരതൻ അനോടതാ ഗരീന പാപോ ആദിൻ അദിൻ ഗോസന പിസു പടന്തൻ പരിതു ആഗാരവ ബ്രദ്ധനൻ നെ ဘဒုကောဘာပြောတော့လို့နေတဲ့အခါကြတော့နံပါတ်1ကာယဒုသရီတာတိအတာရိစလက္ခဏံကာယဒုသရီတာတိအတာရိစလက္ခဏံအာနောတပန်ဆိုတာမကောင်းမှုအကုစုဒုတိယအတရားတွေကိုမကြောက်ရွံ့ခြင်းเนี่ยသူကအအတာရိစဆိုတော့ဒါရိစဆိုတော့ရဲရင်အဲ့တော့အတာရိစဆိုတော့မကြောက်ရွံ့ဘူးပေါ့အာမကြောက်ရွံ့ခြင်းအတာရိစ မကြောင့်ယုံကျင်တဲ့ဘောနောက်တကသူကဗားတဲ့ဆုံးဆိုတော့အနုဒတာတလက္ခဏာဝတဲ့အဲဒါတနည်းအားဖြင့်မကောင်းမှုအကုသို့ဒုတိယတရားတို့မှမထိတ်လန့်ခြင်းတဘောအနုဒတာငထိတ်လန့်မှုတဲ့နောက်တကသူကလုပ်ငန်းကိစ္စကနုဒတာတ္တကာရဏဘာပါဏံကရဏရတန်မထိတ်လန့်သောအခြင်းအရာအပြည့်မကောင်းမှုတို့ကိုပြုခြင်းလုပ်ငန်းကိစ္စ နောက်တကပြည့်စုံပဋ္ဌာန်ကြတော့အနုတတ္တံကားဣနပါပတော်အသင်္ဂောဇဏပြည့်စုံပဋ္ဌာနံ။အဲ့ဒါမထိတ်လန့်တတ်သောအချင်းအရာအပြည့်မကောင်းမှုမှာမွွန့်စုံသောသဘောတရားမကောင်းမှုမှာတွန့်ဆုံမသွားဘူး။မထိတ်မလန့်တဲ့။ဒါကြတဲ့မွန့်စုံသွားဘူးတဲ့။နောက်တကပရိတုအကားတော်ဗရဒ္ဌာနံသူတစ်ပါးတို့ကိုမယုံမတည်မလေးစားခြင်းတဲ့။အဲ့ဒါဒါသူကဤစွာသောအကြောင်းပေါ့။ အဲ့တော့ဥစဉ်တို့ဒီမကောင်းမှုတစ်ခုကိုပြုတယ်ဆိုရင်ဒါကြလေမကောင်းမှုမှာကြောက်နေတယ်အကျိုးတရားကိုပဲကြောက်ကြမကောင်းမှုဆိုတော့အပြစ်ကိုပဲကြောက်ကြပို့အဲ့တော့ဥစဉ်တို့မကောင်းမှုကိုပြုတယ်ဆိုလို့ရှင်နံမတ်1ကတော့သူကအတ္တနုဝါဒဘီဆိုတာကိုယ့်ကိုကိုသူကပြန်ပြီးတော့ကဲ့ရဲ့တဲ့ဘီဒါတင့်တာပဲနောက်တစ်ခါပရာနုဝါဒဘီဆိုတဲ့သူတပားတွေကဲ့ရဲ့တဲ့ဘီဒါလည်းတင့်တာ နောက်တကဒန္တပီဆိုမကောင်းမှုတစ်ခုဒုစရတစ်ခုပြည်တယ်ဆိုဒံမဟုတ်ဥမာဆရာမင်းပြင်းမင်းတန်ခံရတယ်အဲ့လိုမျိုးတန်တဲ့နောက်တကဒုက္ကတိပီဆိုပြီးတော့အဲ့မကောင်းမှုကိုပြုလိုက်လို့ခုနကအတ္တနုဝါဒပီလွတ်တယ်ပရနုဝါဒပီလွတ်တယ်နောက်တကဒန္တပီလွတ်ရင်တော့မှာပဲတဲ့နောက်ဆုံးဒုက္ကတိပီလို့ခေါ်တယ်မကောင်းမှုဒီဘဝကသုတိပြတ်ပြီးတည်လုံးတဲ့အခါမကောင်းတဲ့ဘုံဘဝကိုရောက်ရခြင်းဆိုတဲ့ဒီဘေးလေးမျိုးပေါ့အဲ့ဒီဘေးလေးမျိုးကိုသူကမကြောက်တာ အနောက်လာတာကသူကမကြောက်လွန်းဘူးမထိတ်လန့်ဘူးအဲ့တော့အကုသိုလ်ပြုပြီဆိုတော့မှအဲ့လိုတွေးမိရင်ဘယ်ပြုတော့မှာလို့အာငါကုငါဆူဆွဲတဲ့ဘေးကြီးတော့ငါထိုက်တော့မှာပဲသူ့မဟုတ်သူတို့ပါဆူဆွဲတဲ့ဘေးအာသူ့မဟုတ်ကငါဒဏ်ထိုက်တဲ့ဘေးသူ့မဟုတ်ဒုက္ခိပုံပေါ်လာရောက်ရနိုင်နေဆိုတဲ့ဘေးအဲ့လိုမျိုးထိုက်နိုင်တယ်ထိုက်နိုင်ပေမဲ့အဲ့လားတွေကိုမကြောက်မယွန့်လို့ဒီတူသေးမှတစ်ခုကပြုတာဒါကြောင့်မလို့သူကလုပ်ငန်းကိစ္စကိုကြည့်မယ်ဆိုရင်အဲ့လား မထိတ်လန့်သောအခြင်းအရာအပြင်မကောင်းမှုတို့ကိုပြုတယ်အနုတ္တစားကာရဏဘာပါဏ္ဏကရဏရတန်နောက်ကသူတစ်ပါးတို့ကိုကောလဲစားတယ်ပေါ့သူကနှိဇွာသောအကြောင်းကိုပြောပါဆိုရင်အဲ့ဒါသူတစ်ပါးတွေကိုမယိုသည်မလေးစားခြင်းတပါးသူတွေကိုမယိုသည်မလေးစားခြင်းပဲအဲ့တော့ကိုယ်ကိုဆိုကြပါဆိုကိုယ်မိဘကိုယ်ဆရာသမားစသည်အပြင်ကိုယ်ပံ့ပိုးခြင်းကိုကိုကလေးစားနေရင်လည်းပဲဒီလိုဒုတိယမှုတွေပြုမိမှာမဟုတ်ဘူးဒုတိယမှုကိုပြုမိတယ်ဆိုမှတော့အဲ့ဒါ အ Google ပ ਾਵ ွန်ခြင်းကိုမိသားစုကိုမိပါကိုဇာသမာကစပီကိုပ ਾਵ ွန်ခြင်းကိုမလေးစားလို့ဒီဒုစရိုက်မှုကိုပြုမိတာဒါကြောင့်ဒါကြောင့်မဟုတ်လို့ဒီအနော်တဘကရည်စွာတော့အကြောင်းကိုပြောပါဆိုရင်အဲ့ဒါသူတပါဒီကိုမလေးစားမယုံဒီမလေးစားခြင်းတဘို့တဲ့အဲ့တော့သူကဘာနဲ့တူရုံဆိုတော့ခဏပို့ဗလန်မျိုးမိကိုတိုးလို့ဆိုတဲ့အတိုင်းမင်းသူကပို့ဗလန်နေတူနေပို့ဗလန်နေကသူကမိကိုမကြောက် မိကုမကြောက်ဖဲနဲ့သူကဒုဒ္ဓလိုပဲတတ္တဝါဒီဒုတိယိုက်ကိုပြုတဲ့အခါမှာအဲအဲ့လိုပဲတကြောင်မလို့စင်းတော့ဒီအနောဒာဘနဲ့ပတ်တယ်လို့တော့ဘိုးဘလန်မျိုးမိလျံဒုဒ္ဓအကျိုးကိုထောက်ကြောင်းရွံဇပွဲအယုအကျိုးကိုထောက်ရွံကြောက်ဇပွဲတွယ်တွယ်ဒုတိယိုက်ပြုကိုချက်မှတတ်တဲ့မရွံအရေးစုံပြွံအနောဒတ္တီဆိုပြွံနောတ္တတီဆိုပြီးအနောဒတ်ဘာရဲ့သဘောကိုဒလုံပြောတာပေါ့ အဲ့တော့ဘောဗလံမျိုးမိဂုတုတို့အကျိုးကိုထောက်ရွံ့ကြောက်ဆေပွဲအသွဲအသွဲဒုဇိယေအကျိုးကိုထောက်အကျိုးတရားကြီးရင်ဒါကတော့မကောင်းတဲ့အကျိုးတရားတွေရရဲအဲ့အကျိုးကိုထောက်ရွံ့ကြောက်ဆေပွဲအသွဲအသွဲဒုဇိယအသွဲအသွဲဒုဇိယအသွဲအသွဲကိုအဲ့ဒါပြုတ်ဖို့ချက်မှာတက်တဲ့မယွံအရေးစုံပြုတ်ဝင်နောတတိအာနောတတ်ပါရဲ့သဘော အဲ့လိုမျိုးလေးစင်ချင်းစင်ချင်းပြီးတော့တက္ကိလက္ခဏာတတ်တာပြစုပဋ္ဌံပြဋ္ဌံကိုမိမိကနားလေပြီးသဘောပေါက်ပြီးဆိုသတော်ကပြောတဲ့ပါဠိလိုလေးရွတ်သွားရင်လည်းဒါအဲလက္ခဏာတတ်တာပြစုပဋ္ဌံပြဋ္ဌံကိုဒါသုံးသက်စင်ချင်းနေလို့တလူပြောလို့ရပြည့်တဲ့အခါကျတော့နောက်ဆုံးတစ်ခုထွားကြရအောင်နောက်တစ်ခွနောက်တစ်ခုကဘာလဲဆိုတော့ဥဒေစာဗာတဲ့တော့ဥဒေစာပါဗျာဩဥဒေစာဥဒေစာကဲဒါလက္ခဏာရတ္တပြစုပဋ္ဌံပြဋ္ဌံဆိုတော့ ဩဒတ္တဗာဟောဩဒတ္တဗာဟောဥဋ္ဌိသံဒါသူရဲ့ဟိုအတိတ်ပဲဗောပြီးတဲ့အခါကျတော့မဘာဖြစ်တော့တံစေတသောအာဥပဒံအာဥအာဥပဒမစေတသောအာဥပဒမလက္ခဏံအာဥပအာဥပဒမလက္ခဏံဝါတာပိဃာဒဆလဇလံဝိယာဒါသူရဲ့လက္ခဏာနောက်တစ်ခါကျတော့အနာဩဒါနာရတံဝါတာပိဃာဒဆလ ဒဇပတာကဝိယာဓာတုကေအလုပ်ငန်းကိစ္စပြီးတဲ့အခါကျတော့ဗန္တတ္တပိစုပ္ပဒာနံပါဒာနာပိဃာဒသမုတ်ဒ္ဒတာဘသမံဝိယာနောက်တစ်ခါဓာတုကေပဒဋ္ဌံဤစွာသောအကြောင်းစေတသောအဟုပသမိအာယောနိသောမနတိကာရပဒဋ္ဌာနံအာဓာတုကေဤစွာသောအကြောင်းပေါ့ပြီးတဲ့အခါကျမှသူ့ကိုစေတဝိကိဘောဒီတထဘောတထပံပေါ့ အဲ့တ er um pues mm um nah ော့ပြန်ပြောမယ်ဆိုရင်ခုနဥဒ္ဒထတ္တဘာဘောဥဒ္ဒထတ္တဘာဘောဆိုတာဘာပြောတာလဲုံဆိုတဲ့အခါကျတော့အထက်အထက်၌တုံလှုံတတ်သောစိတ်ဤဒနည်းအဖြင့်ပြန့်လွင့်သောစိတ်ဤဒနည်းအဖြင့်တက်ကြွတုံလှုံသောစိတ်ဤဖြင်းချောင်းဖြစ်ရာသဘောတည်ဥဒ္ဒိစ္စအဲ့ဒါဥဒ္ဒထတ္တဘာဘောပြောတာအဲ့တော့သူကတက်ကြွတယ် တကျရလေဆိုတဲ့နေရမှာလေကွနဒီစိတ်ကိုတုံ့လုတ်သွားစီတာပေါ့နော်စိတ်ကိုတုံ့လုတ်သွားစီတာအဲဒါသူ့ကဥဒ္ဒစ္စကေသဘောပဲဥဒ္ဒစ္စကေအဲဒါအမှန်အသားပဲပြီးတဲ့ခါကြာမှာသူ့ကိုလက္ခဏာအပြင်ကြည့်မဲ့ဆိုရင်စေတသောအာဥပ္ပတမလက္ခဏံဝါတာပိဂာတဆလဇလံဝိယအရစေတသောအာဥပ္ပတမလက္ခဏံအဲတော့စိတ်ကိုမငြင်းသက်ခြင်းသဘောတရားပဲအာဥပ္ပတမလက္ခဏာဆိုစိတ်ကိုမငြင်းသက်တဲ့သဘောတရား စေဒន្តောအာဥပဒ္ဓမာလက္ခဏံဒါဆိုရပြီတကယ်ကအဲ့တော့စိတ်ကိုမငြိမ့်တဲ့သဘောတရားစိတ်ကိုမငြိမ့်စိတ်မငြိမ့်တဲ့ချင်းဆိုတဲ့သဘောတရား دي ဒါဥဒိစ္စကဲ့လက္ခဏာပဲဒါပေမဲ့သူကဥပမာလေးနဲ့ကြည်ပြီးတော့ပြောရင်ပုံပြီးနားလည်လို့တော့ဥပမာကပြောတော့ Water bình gada sala zalan wiya <ye> <S an> တ <ye> ဲ့ Water bình gada အဲလေတိုက်ခတ်တဲ့အခါမှာအဲဆလလှုပ်ရှားနေတဲ့ဇလအဲဆိုတော့သူဥစဉ်တော့ရေပေါ့အဲ့တော့ပြောတော့ဆိုတဲ့အခါကျတော့ လေတိုက်ကမှုကြောင့်လှုပ်ရှားသောရေကဲ့သို့စိတ်မငြိမ်တဲ့ချင်းသဘောတရားအဲ့ဒါဥပမာလေးနဲ့ဆိုတော့စိတ်မငြိမ်တတ်တာဗာပြောတာလုံးဆိုတော့ကောလေတိုက်နေတဲ့ရေပြင်လေးရေမျက်နှာပြင်လေးကိုလေတိုက်နေတဲ့အခါကြီးဒီအဲ့မှာလှမ်းနေပြီးရေမျက်ရေမျက်နှာပြင်လေးတွေကလှုပ်ရှားမနေဘူးလားလှုပ်ရှားနေပါတယ်ခင်ဗျာလှုပ်ရှားနေတယ်အဲ့ဒါလေးကိုပုံထဲမှာလှမ်းပြီးတော့စိတ်ထဲမှာအာရုံယူကြည့်ရတယ်အဲ့တော့ရေမျက်နှာပြင်လေးကိုတခါလေကတိုက်နေတဲ့လေတိုက်ရေမျက်နှာပြင်လေးကလှုပ်ရှားနေတယ်အဲ့ဒီလှုပ်ရှားနေတဲ့ကဲ့သို့ပဲတဲ့အဲ့ဒါ ဘာဖြစ်တော့ဆိုတော့စိတ်ကမငြိမ်သက်မှုတဘောလေ။ဘာကဲမငြိမ်သက်မှုတဘော။စိတ်ရဲ့မငြိမ်သက်မှုတဘောပါဗျာ။စိတ်ကဲမငြိမ်သက်မှုတဘော။အဲ့တော့ယင်မျက်နှာပြင်လေးလှုပ်ရှားနေဆိုတကကြီးတကမကြီးကြီးအင်မတန်ကြည့်လေးနေတဲ့ရေလေးတခုပဲဆိုကြဆို။အဲ့ဒီယင်မျက်နှာပြင်လေးကလှုပ်ရှားနေပြီဆိုရင်အဲ့ဒီကြည်လေးနေတဲ့ရေပင်ဖြစ်တော့ညာလေအဲ့ဒီရဲထဲမှာရှိတဲ့အရာဝတ္ထုတွေကိုတကကြီးတကမကြီးကြီးကောင်းကောင်းမြင်နိုင်ပါဦးမလား။ကောင်းကောင်းမမြင်နိုင်တော့ပါဘူးဖေ။မမြင်နိုင်တော့ဘာဖြစ်လို့လဲ။ရေမျက်နှာပြင်ကမငြိမ်သက်တော့လို့။ အဲ့ဒီဘောပဲစိတ်မှဒီဥဋ္ဌိဆဝင်လာပြီးသူအာယုံကုန်သူကဘာလဲတော့ကောင်းကောင်းမယူနိုင်တော့ဘူးအာယုံပေါ်မှာဒါကြ래တက်တက်မတ်မတ်နဲ့ထနိုင်နဲ့စွမ်းရည်မရှိတော့ဘူးဒါလိုပြောကြတယ်ဒါကြောင့်မလို့ဒီဥဋ္ဌိဆရတဲ့ဘောကိုပြောပါဆိုရင်အဲ့ဒါလေးတိုက်ခတ်မှုကြောင့်လုံကြတော့ရေကဲသူစိတ်မငြိမ့်တဲ့ခြင်းဘောတရားဒါဒါလိုလေးနားလည်ပြီးပါဠိလိုလေးဆိုမယ်ဆိုဇေတ္တာတော်အာဥပဒနာအာဥပဒ္ဓမာလက္ခဏာဝါဒာဘိကရဇလဇလံဝိယဒါတဲ့ချက်လက္ခဏာ မိတဲ့ကားကြတော့သူကေလုံငန်းကိစ္စလုံငန်းကိစ္စကြဘာပြောတော့အနာအုဒါနာရတန်ဒါဆိုပြီးပြုံလောက်ပြီးအနာအုဒါနာရတန်အနာအုဒါနာရတန်ဆိုတာဘာပြောတာတော့လို့ပြီးတော့ဟလာစိတ်ငြင်ဝိဇ္ဇာမတီတန်ခြင်းအနာအုဒါနာစိတ်ငြင်ဝိဇ္ဇာမတီတန်မှုဒါမှမဟုတ်အိဗယ်လေးနဲ့တခါလေဥပမာလေးနဲ့ဆက်ပြောတယ်ဝါတာပိကာတာစလဒဇပတာကာဝိယာတဲ့ဘာပြောတာတော့ဆိုတော့ခုနလေတိုက်ခတ်တဲ့အတွေ့ကြုံဝါတာပိကာတာ လေတက်ကမှုကြောင့်လှုပ်ရှားတော့ဒကွန်အလန်ကဲ့သို့ဒကွန်အလန်လေးအမအလန်လေးတစ်ခုထောင်ထားတယ်လေကတိုက်နေတယ်အာယုံလေးယူကြည့်ဒါကလေးငြင်းမနေဘူးဒါကလေးတဖြတ်ဖြတ်နေဒါကလေးလှုပ်ရှားနေတာပဲအဲ့လိုလှုပ်ရှားနေတကယ်သူတဲ့အဲ့ဒါလေတိုက်ကမှုကြောင့်လှုပ်ရှားတော့ဒကွန်အလန်ကဲ့သို့စိတ်ငြင်းငြင်းဝိဇ္ဇာမတီးတန်းငြင်းတဲ့ကငြင်းမနေဘူးဒါကလေးတဖြတ်ဖြတ်နေလုံနေတာဥဒ္ဒစ္စအတွေးများတာပေါ့ဒါကြောင့်မလို့ဦးဇင်းတို့တရားထိုင်ဒါကလေးဒီဒီကမာအီဒီဒါကလေးဥဒ္ဒစ္စဝင်းနေဗျာဆိုတာဒါပြောတာ အဲတရားတိုင်းဆိုစိတ်ကတကလှစ်ကလေးဆိုဟိုဘဲရောက်သွားကမဋအာယုန်လေးဝင်ထွက်လေးလေးမှာယောဂီသူတော်ကောင်းတို့ကစိတ်ကတတိနစ်ကံပြီးတော့ထားတယ်ဝင်ထွက်လေးအာယုန်လေးကိုတိနေတိနေတိနေရင်းနဲ့စသဆိုင်ယောဂီမှာဆိုပြက်ကလေးဆိုစိတ်ကဘယ်ရောက်တော့မှမတည်ဘူးအဲတဏှာရောက်သွားတာဒီအာယုန်လေးပေါ်မှာစိတ်ကငိမ့်ပြီးတော့တည်မနေဘူးစိတ်ကဟိုရောက်သွားတချို့ဆိုလို့ရှိရင်ပို့ဆိုအကြောင်းအရာတကူဘာရင်လို့တိနေကြကြကြီးလေးရောက်သွားတာမဟုတ်ဘူးဒါပေမဲ့ဝင်နေထွက်ပေါ်ဝင်ထွက်လေးလေးဆိုတဲ့ကမဋအာယုန်လေးပေါ်မှာငိမ့်နေသလားဆိုတော့လေငိမ့်မနေဘူးအဲတော့အဲ့ဒီသဘောမျိုးလေးပေါ် အဲ့ဒါစိတ်ကဒါလေခတ်တော့တကွန်ကဲ့သို့အဲ့ဒါစိတ်ဉာဏ်ဝိနေမှုမရှိဘူးဒါကိုပြောတာဒေတာကံမှုကြောင့်လှူရှားတော့တကွန်လန်ကဲ့သို့ဉာဏ်ဝိစွာမတည်တံ့ခြင်းစိတ်ဉာဏ်ဝိစွာမတည်တံ့ခြင်းအဲ့လိုမျိုးလေးဗမာလိုနားလည်ပြီးပါဠိလိုလေးဆိုမယ်ဆိုရင်အနာဝဒနာရတန်ဝတာပိဂါဒာဇလဒဇပတာကဝိယဒါလိုလေးဒါရတာကိုရှုပါသုံးသက်လို့ရနောက်တစ်ချက်ပစ္စုပ္ပန် ဩဒေဇာကသဘောကိုညဉ့်နဲ့မှဆင်ကြီးနေဥဒေဇာဆိုတာဘလို့သဘောရှိသည်လေလို့ရှင်ကြီးနဲ့ယောဂိသူတော်ကောင်းတယောက်ကတန်တမ်းမှထင်ရှားလာလေမိ။ဗန္တတပိစုပ္ပတာနံဒါလုံလို့ပီးဗန္တတပိစုပ္ပတာနံဗန္တတပိစုပ္ပတာနံဟောနောက်တစ်ခါကျမှသူကဥမာလေးနဲ့ဆက်ပြောတယ်။ဘာသာနာပိဃာတာသမုတ်ဒ္ဒတာဘဒမံဝိယဟောဘာပြောတော့ဆုံးတဲ့အခါကျတော့အဲ့ဒါဗန္တတပိစုပ္ပတာနံဆိုတာကဒုက္ခအစိမ့် မယမဒီခြားခြားလေတုံ့လုံနေတာလေခြားခြားလေနဲ့တုံ့လုံတတ်တဲ့သဘောပဲအဓိကတော့ဗန်တက်တာဆိုတုံ့လောက်တာပဲခြားခြားလေတုံ့လုံနေတယ်ဒါပဲဥမာလေးတစ်ခုပြောတာလေပါဒနာဘိဂာဒပါဒနာဘိဂာဒဆိုတာပြောဆိုတော့တခါလေကြောက်ခဲနဲ့ပြစ်ချလိုက်တယ်ကြောက်ခဲတစ်ခုနဲ့ပြစ်ချလိုက်တယ်ပြစ်ချလိုက်တဲ့အခါကြာဘုံမော်ကိုပြစ်ချလိုက်ရင်ဗဒ္ဓမဆိုတာအပြဲဗဒ္ဓမဆိုတာအပြဲပဲအဲ့ပြားရတဲ့အခါကျတော့ဥဒ္ဒတာအထက်ကိုပြန်တက်သွားတော့အဲ့တော့သလိုရင်းကမျိုးလုံးထဲမှာပုံဘောကြီးပြာဘုံကြီးတစ်ခုရှိတယ် ไอ้เปียบโว้ยเนี่ยโว้ยดึกไอ้เด็กมันอยู่เจ้าคลิปตึกเราปิดฉาไลบ่ะเปิดเลยโถงเลยสู้เด็กไอ้หย่าเด็กอโปงกูแตกหมดว่ะหล่ะแตกตว่ะไปเถอะพะอโปงกูแตกตว่ะเลยไอ้หล่อเปียเด็กไอ้เน็งแตเน่ใส่คลิปตึกอุตสวะวินลาบีสูยไอ้อายงกต้องเลยสู้เด็กไอ้หม่งนี่แตกตว่ะเด็กอาจจะรอเอ่อทีนี่ช้าๆบ่มาไม่ชี้ดอกไอ้หล่อเปียอายงนี่ตึกกูมาใส่กูจ่าหยอกนี่นะดีอุตสวะวินลาบีสูยสิกไอ้อายงกูก้องๆบ่ตี้ดอกคนละยูเลสออายงตึกกูก้องๆบ่ตี้ ဒါကြောင့်မလို့ကတော့တရားဘာဝနာနှလုံးသွင်းနေတဲ့သူတို့ကတယောက်ကဆော့ဆော့ကဝင်ရွတ်လေးသွားတဲ့ကမ္မဋ္ဌာန်းအာယုံလေးကိုနှလုံးသွင်းနေတယ်။ဥဋ္ဌိတ္တလည်းရောက်လာတော့ကဒါကြတဲ့ဘေးရောက်သွားမှမတည်อยู่စေကကမ္မဋ္ဌာန်းအာယုံပြောက်သွားတာ။ဘေးကိုလည်းအာယုံတစ်ခုကိုထင်ရှားယူတာမျိုးတော့လည်းမဟုတ်ဘူး။ဒါပေမဲ့ဒီအာယုံလည်းမထင်ရှားတော့ဘူး။အဲ့ဒီဘုံမျိုးပြောတာ။အဲဒါကြောင့်မလို့။ဒါပြဘုံသွေကြောက်ခဲကိုပြချလိုက်တဲ့ဖြင့်အထက်သူလွင့်တဲ့တော်ပြခဲ့သူစိတ် မရမဒီခြားခြားလေတုံထုံတက်သည့်သဘောတရားအဲ့လိုမျိုးလေးဗမာလိုနားလေနားလေပြီးတော့မာဠိလိုလေး بوا မြမယ်ဗန္တာတာပြစ္စုပ္ပဒါနဘာလာနာဘိကာဒသမုဒ္ဒတာဘာသမံဝိယဒီလို بوا မြရတယ်အော်နောက်တကသူ့ရဲ့နှီးစွာတော့အကြောင်းဆိုစိတတော်အာဥပသမီးအာယုန်နီတော်မနဒီကာရပါပဲအဲနှလုံးသွင်းမှားမှုပဲ သို့တော့ nucleon twin မလာဘလုံး nucleon twin မနော်စေတသောအာဥပဒမီစိတ်မငြိမ့်တဲ့ဘူးဒါကြောင့်မလို့စိတ်မငြိမ့်တဲ့ရာအာယုံတို့နာစိတ်မငြိမ့်တဲ့ရာအာယုံတို့နာအာယုံနေတော့အမနတိကာရာဖြစ်ချင်းတနည်းအားဖြင့်စိတ်မငြိမ့်တဲ့ချင်းဟူသောအကျိုးကြောင့်အာယုံနေတော့အမနတိကာရာဖြစ်ရင်စိတ်ကမငြိမ့်တဲ့တယ်လို့ဆိုတော့လေဟိုဒီဒီတွေတွေ့တာပေါ့အဲ့တော့ nucleon twin ကမမှန်တော့ဘူး nucleon twin မမှန်ချင်းဒီစွာတော့အကြောင်းပဲတဲ့အဲ့ဒါကဥဒိစ္စာရဲ့သဘောအဲ့တော့ အိုးဒေဆောက်တဲ့သဘောကိုဒီလိုနားလည်ပြီးတော့လက္ခဏာတတ်တာပြိစုပဋ္ဌာန်ပဋ္ဌာန်ပါဠိလိုတွေကိုကနားရင်အောင်စုမယ်ဆိုရင်စေတသောအာဥပဒ္ဒမလက္ခဏံဝါတာဘိဃာတဝါတာဘိဃာတတ္ဆဝါတာဘိဃာတဝါတာဘိဃာတဆလဇလံဝိယအနာဥဒ္ဌာနရတံဝါတာဘိဃာတဆလဒဇပတ္တာကဝိယဗန္တတပြိစုပဋ္ဌာန်ပါဒနာပါဒနာဘိဃာတသမုတ်တဒဘဒမံဝိယ စေတသောအဥပဒ္ဓမေအာယောနိတော်မနဒီကာရာဗရဒ္ဌာနံအဲဒီလိုမျိုးလေးပွားများလို့ရတယ်။နောက်တခါကသူကပြောတယ်တော့စေတဝိကေဘောဒီတတ်တတ်ပံနဲ့အလားအချို့အပြင်မှတ်မယ်ဆိုရင်တော့စေတဝိကေဘောတဲ့အလားပြောဖြစ်တယ်လို့ဆိုတော့စိတ်မငြိမ့်တဲ့ချင်းနဲ့ပါတယ်တော့စိတ်မငြိမ့်တတ်ချင်းပါဖြစ်啊စိတ်မငြိမ့်တဲ့တဲ့သဘောပဲဥဒိစ္စဆိုတာအလားဥဒိစ္စတွေများတဲ့စိတ်ကမငြိမ့်တဲ့တော့ဥဒိစ္စတွေများတဲ့စိတ်ကမငြိမ့်တဲ့တော့ဘယ်လိုဖြစ်တာအဲ့တော့ ဒီသဘောတရား၄ခုပေါ့ဒီနေ့ပြောခဲ့တဲ့ మో ဟာ ఐది က అనొడబ ఔదిస အဲ့ဒီ၄ပါးကတော့တဲ့သူကဗာလဲဆိုတော့အကုတလတာရနာတဲ့အကုသူအားလုံးနဲ့ရှင်ပြီးတော့ဖြစ်တာဗာနဲ့ရှင်ပြီးတော့ဖြစ်အကုသူစိတ်တွေအားလုံးနဲ့ရှင်ပြီးဖြစ်တာဗာခင်ဗျာအဲ့တော့အကုသူတွေဖြစ်တိုင်းဖြစ်တိုင်းဦးဇင်းတို့ဘယ်လိုနားလည်ရမလဲဒီစသတိလေးလုံအာဒီကူပြောခဲ့တဲ့ మో ဟာ ఐది က అనొడబ အာ ဩဋ္ဌိသာဆိုဒီစိတ္တိလေးလုံးအမြဲတမ်းဖြစ်တယ်လို့ဒါလို့လဲနားလဲရမယ်အဲ့တော့အကုသိုလ်ဖြစ်ရင်ဒီစိတ္တိလေးလုံးဖြစ်တယ်ဒါကြောင့်မလို့တို့ကအကုသိုလ်တိုင်းရှင်နေအကုသိုလ်တိုင်းရှင်တွဲပြီးဖြစ်တယ်လို့တကယ်သဘောကျနားလဲပြီးတော့အခုပြောခဲ့တဲ့မောဟအီတ္တကအာနောဒမောဟအီတ္တိကအာနောဒပါဩဋ္ဌိသာဆိုတဲ့ပရမတ္ထတ္ထာလေးလုံးရဲ့လက္ခဏာတ္ထာပြည့်စုံပဋ္ဌံပဋ္ဌံကိုမိမိတို့အခုပြောခဲ့တဲ့တိုင်း ကရဲပွားမြတ်အထုလိုအကြေးမြတ်ညံဒီကရင်ကျဲလိုရုတ်တရဏန်ဒီရတွေကိုသိသိနိုင်တဲ့သူတော်ကောင်းဖြစ်ဒီတဘောတရားတွေကိုကိုဘဉာဏ်နဲ့ထွန်းပေါက်သိမြင်ပါဖြစ်တယ်။အဲလိုထွန်းပေါက်သိမြင်ပါမှလဲဗရမတ္တဓာတ်သားတွေကိုကနပြူအောင်ဒါသိတယ်ညံမြင်ဆိုင်တယ်လို့တလူပြောလို့ရတယ်။ဒါကြောင့်မလို့အလုံးကိုယ်စီကိုယ်စီယခုဟောခဲ့တဲ့ဗရမတ္တဓာတ်တွေကိုလက္ခဏာတတ်တာပြစ္စုပ္ပတ္ထန်တ္ထန်အပြင်စု بوا သုံးတန်နိုင်အောင်ကြိုးစားအားထုတ်ကြကုန်ရတည်း။